အာသနာရောနှစ်2552ခုနှစ်ကောသတက္ကရာ1386ခုနှစ်တပေါင်းလဆန်း22ရက်တက္ကရာ2089ရက်အောင်တိတ်တိကြောင်းတက်မှာသရုတ်ထအချိန်မြောက်စင်ကျင်းပပြုလို့သောမဂုတ်ပတနာ9ရက်စက္ကန်9ရက်မြောက်နေ့ညနေပိုင်းမှာဟောကြားအပ်တော်เวทนากงเนสุราทุติยไผ่เตยาโดติติยาโดผู้มหัศจรรย์มนาจะมีมาเตยาเป็นศีลผิดต่อหมู่ตัวเมสวาพระศีลกุรเมจีโกนโมตัตตะต้องเจริญในญีญาปุจจะกระจายอ๋อนะโมตัตตะเบกวาโตอะระหะโตสัมมาสัมพุทธัสสะนะโมตัตตะเบกวาโต อรหัตโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะพระญาติกรมญาติโกศึกโคจิญญูปิเรนอมมาญาณีมิมิโดยะเตยันเนเปมา သိမလို့ရှင်းမလို့နဲ့မသိမရှင်းခဲ့တဲ့ရှုွက်စီဝေဒနာဆိုတာကအတိရလဲခက်တယ်လို့မိမိတို့ထင်ထားတာနဲ့တကယ်ရှုတဲ့အခါအလုတ်ခွင့်မှာအော်တကယ်ကိုကွယ်လွယ်ချက်တွေလည်းရှိပါလားဒီသဘောတွေပေါ်မှာငါတို့သဘောမရှင်းတော့ကတော့တရားရှုတဲ့နေရာမှာဝေဒနာကိုနာရာကျင်တာတစ်ခုတည်းပဲသတ်မှတ်ပြီးရှုနေကြတယ် ဒါကြောင့်မလို့လည်းပဲမသိမှပြိပ္ပရာဆိုတဲ့အလေလန်းကိုဘယ်တော့မှမရောက်ဖ ೇನೆ ဒုက္ခဒုက္ခအစွန်းတစ်ဖက်ပေါ်မှာဟိုဘက်လှိမ့်ဒီဘက်လှိမ့်နေပဲအချိန်နေပြီးစက္ကန့်ဘွဲတွေအကုန်ဆုံးခဲ့လို့ကိုယ့်ရဲ့အချိန်တိုင်းအချိန်တိုင်းမှာနိဗ္ဗာန်ရဲ့ထိုက်တန်တဲ့အလေလန်းဟာပျောက်ခဲ့ရတယ်။ဒါတွေကိုယနေ့သဘောပေါက်ပြီးတော့မှကိုယ့်ရဲ့တန်တန်ထင်ရှားရှိတဲ့တရားတွေအပေါ်မှ
ေါ်မထင်တယ်ဘူးလားတင်ပါပါကဲဒါလို့ဆိုရင်မိမိတို့တန်တမ်းမှာအာယုံလေးတစ်ခုကိုကြည့်လိုက်တဲ့အခါမှာမြင်ပြအစင်းလေးပါဟောဒီမှာပြလိုက်တော့မြင်တယ်ဆိုတာမလားဘူးလားမြင်ပြအစင်းလေးကြောင့်မြင်တယ်ဒါမြင်အဲ့ဒီမြင်လိုက်တဲ့ခဏမှာဘယ်နေရာနာသွားလဲဘယ်နေရာမှမနာဘူးဘယ်နေရာကျင်သွားလဲဘယ်နေရာကိုက်ခဲသွားလဲနာနာကျင်နာကိုက်ခဲတာမရှိတော့ဝေဒနာသိဖို့မသိလိုက်ဘူးမြင်လိုက်တဲ့ခဏမှာဘာပေါ်လဲပြီးတော့ဥပိ္ပခဝေဒနာဘာဝေဒနာလဲမြင်လိုက်တဲ့ခဏဥပိ္ပခဝေဒနာကိုကနာမကျင်မှဝေဒနာမနာမကျင်ဝေဒနာမရှိဘူးဒါလို့တွေ့နေကြတယ်ဒါလို့ဆိုရင်ကိုကမြင်တိုင်းမြင်တိုင်းမှာကိုဝေဒနာမပါဘူးလားမမိနဲ့နော်မြင်လိုက်တဲ့ခဏဘာဝေဒနာဥပိ္ပခဝေဒနာဒုက္ခပဲကိုရောက်တယ်လားမေးရင်မရောက်ဘူးဒုက္ခပဲရောက်လားမေးရင်လည်းဒုက္ခဒုက္ခလွတ်နေတဲ့ခိုက်တန်လေးဒီဥပိ္ပခနားနဲ့တန်လေးမတိုက်ဘူးလားတိုက်ပါဘူးဗျာကြားသိမပေါ်ဘူးလားပေါ်ပါဗျာမနာတော့ဝေဒနာမသိဘူးမကျင်တော့ဝေဒနာလို့မသိဘူးတဲ့နားနဲ့အတန်လေးတက်လိုက်တဲ့ကြားတယ်ကြားတဲ့ခဏဥပိ္ပခဝေဒနာကြားတဲ့ခဏဥပိ္ပခဝေဒနာဒါမြင်ဝေဒနာမရှိကြလားမသိကြလားမသိပါဘူးပေါ်တာကိုမသိတာကအဝိဇ္ဇာပေါ်တာကိုမသိတာကအဝိဇ္ဇာပစ္စယသင်္ခါရပစ္စယသမီးကိုကပေါ်လာတဲ့တရားကိုမသိရင်လဲပြီပေါ့ပရိစ္ဆေကပြောင်းဖြတ်နေပြီနဲ့ဘာကြောင့်လဲတယ်လဲမေးတော့မသိလို့ပါဝေဒနာဆိုတာကိုတော်တော်စင်များနားလည်ထားတာကနာရကျင်တာတစ်ခုကိုပဲဝေဒနာလုပ်နေကြမနာမကျင်ဝေဒနာမရှိတော့တဲ့အချိန်ကိုပြောနေကြတကယ်တမ်းကျတော့ဝေဒနာသည်စိတ်ဖြစ်တိုင်းဖြစ်နေတယ်။မြင်စိတ်လေးပေါ်လာနဲ့မြင်တဲ့ခဏဥပိ္ပခဝေဒနာ။ကြားစိတ်လေးပေါ်လာနဲ့ကြားတဲ့ခဏဥပိ္ပခဝေဒနာ။ကဲနှာခေါင်းနဲ့အနံ့မရှိဘူးလား။ရှိပါပါဘုရား။မွေးတဲ့နံနဲ့မပေါ်ဘူးလား။ပေါ်ပါဘုရား။မနာမကျင်တော့ဝေဒနာမှမသိဘူး။ရှိပါပါဘုရား။နံနဲ့ဆိုတဲ့အခါမှာနံသိစိတ်လေးပေါ်တဲ့ဥပိ္ပခဝေဒနာ။ဒါမြင်ရင်တိချာမှတ်ထားရမှာကမြင်တိုင်းမြင်တိုင်းဥပိ္ပခဝေဒနာ။ကြားတိုင်းကြားတိုင်းဥပိ္ပခဝေဒနာ။နံတိုင်းနံတိုင်းဥပိ္ပခဝေဒနာ။
တရားနဲ့အရတာမဆုံးဘူးလားဆုံးပါဘူးချိုးတဲ့ခြင်းနဲ့ငန်းနဲ့ဆက်တယ်ကိုယ့်ရဲ့လျှာပေါ်တင်လိုက်တာနဲ့စားသိစိတ်လေးပေါ်တာပဲအဲ့လိုပေါ်တဲ့အခါမှာအဲ့ဒီစားသိစိတ်လေးမှာကိုပဲပေါ်တိုင်းပေါ်တိုင်းအချိုးလေးတွေးတယ်အချင်းလေးတွေးတယ်အရတာလေးတွေးနေတယ်သို့တော်လေအဲ့ဒီအချိန်ကမှမနာမကျင်တော့ဝေဒနာဆိုတာကိုအားလုံးမပြုတ်မိဘူးမှန်ပါပါဘုရားစားတိုင်းစားတိုင်းမှလည်းဥပ္ပခဝေဒနာဒါမြင်စားရင်ကဝေဒနာမရှိဘူးလားရှိပါပါဘုရားရှူရင်လည်းရှိပါပါဘုရားကြားရင်လည်းရှိပါပါဘုရားမြင်ရင်လည်းရှိပါပါဘုရားဒါမြင်နာမကျင်မှဆိုတာဟုတ်လားမဟုတ်ပါဘူးဘုရားဒါဒီသိချာမှတ်တာနော်မှန်ပါပါဘုရားအခုတော့နာမကျင်မှဝေဒနာလို့ပြောနေတာလွဲနေတယ်ဟိငါတို့မြင်တိုင်းမြင်တိုင်းမှာဝေဒနာရှိပြီးသားကြားတိုင်းကြားတိုင်းမှာဝေဒနာရှိပြီးသားနားဆူတိုင်းနားဆူတိုင်းမှာဝေဒနာရှိပြီးသားစားတိုင်းစားတိုင်းမှာဝေဒနာရှိပြီးသားကိုယ့်ရဲ့ဟောဒီခန္ဓာကိုယ်မှာအာယုံလေးပြူပြီးတော့ကိုယ်ပေါ်မှာနာရင်ဒုက္ခမခံခဲ့မခံတာရင်ပေါ့နော်အဲ့ဒီနာတာလေးခံတာလေးရင်ဒုက္ခဒါမြင်ဒုက္ခဆိုတဲ့အာယုံဒုက္ခဆိုတဲ့အာယုံကိုယ်ပေါ်မှာပြတ်နေတဲ့အခါမှာဟောဒီဥပ္ပခာဆိုတာကအတိရခက်တဲ့တရားသိဖို့လွယ်လားလွယ်ပါဘူးအလွန်ကိုခက်ခဲနဲ့နဲ့သိမ်မွေးတဲ့တရားအဲ့ဒီတရားတွေကိုမင်းတို့ရှုပါလို့ပြောလိုက်ရင်ဘယ်သူမှနားမလဲဘူးအဲ့ဒီလိုနားမလဲတဲ့အတွက်ကြောင့်မလို့ဘုရားရှင်ကိုရောမြတ်ကြီးကဒီဝေဒနာတွေရဲ့သရုပ်ကိုဥပိ္ပခဏ်ဉာဏ်ရောက်အောင်မစ္စိမပရိပဒအလဲကိုရောက်အောင်လို့ဈာခံနဲ့ဟောပြရတယ်ဘာတွေဟောပြရလဲဟောဒီကိုနဲ့တွေ့ကြည့်ကြတဲ့ကြုံရင်နားတဲ့သဘောလေးတွေပေါ်မယ်ကျင်တဲ့သဘောလေးတွေပေါ်မယ်အဲ့ဒီနာရာကျင်နာရီမခံတာရင်ဒုက္ခကိုမှပြလိမ့်မယ်ခံတာရင်ဒုက္ခကိုမှပြလိမ့်မယ်ဒါမြင်ကိုဘုံမှာကြတော့ပြသွားတဲ့နေရာမှာနာရာလေးမခံနိုင်ရင်ဒုက္ခပါဘုရားနာရာလေးခံနိုင်ရင်ဒုက္ခပါဘုရားဒုက္ခဒုက္ခကိုပုံဖော်လိုက်ပြီဒုက္ခဒုက္ခကိုပုံဖော်လိုက်ခြင်းအပြင်ဒုက္ခဒုက္ခမလွတ်တဲ့လွတ်တဲ့အချိန်လေးဒီဒုက္ခပဲလည်းမရောက်ဘူးဒုက္ခပဲလည်းမရောက်ဘူးဆိုရင်အလဲမှာမနေဘူးလားရှင်းပါဘုရားအဲ့ဒါဆိုရင်ဒုက္ခချမ်းသာတဲ့တည်းလည်းမရောက်ဘူးဒုက္ခဆင်းရဲတဲ့ဘက်ကိုလည်းမရောက်ဘူးဆိုတော့ချမ်းသာဆင်းရဲလွတ်တဲ့အခိုက်လေးသည်ဥပ္ပခါဖြစ်သွားတယ်ဒါမြင်ဥပ္ပခါဆိုတဲ့သဘောလေးကိုညံရောက်အောင်ပင်ပေးတဲ့နေရာမှာဘုရားရှင်ကိုရောမြတ်ကြီးကအေးတတိပဋ္ဌာန်နယ်ပယ်မှာတရောစင်မြတ်ဝိပဿနာရှုပြီဆိုရင်ညံတမ်းမရောက်တဲ့အတွက်ကြောင့်မလို့တတိပဋ္ဌာန်နဲ့ဖြတ်ခံလိုက်တယ်အဲ့ဒီတတိပဋ္ဌာန်လေးကပြည့်ုံပြည့်ုံပြည့်ုံနဲ့ကြိုးစားနေတဲ့အခါညံကြည့်လိုက်ရင်သူ့သဘောမှန်ကိုသိတော့မယ်နော်ဒါကြောင့်မလို့မိဃဝလင်စနာနီးဆိုပြီးတော့မှကြောက်ဖြာပေါ့တမင်ဖြတ်ပြီးတဲ့ဥမာကိုပြသွားတယ်မိဃဝလင်စနာနီးကြောက်ဖြာပေါ့ကိုတမင်ဖြတ်ပြီးတဲ့နီးကိုသုံးသွားတာဒီဘာပြကြင်လို့လဲပြီးတော့ဥပိ္ခာပြကြင်လို့ဘာပြကြင်လို့ဥပိ္ခာဝေရဏာတိအတိယခက်တဲ့အသိမွေဆုံးသောတရားမဟုတ်လို့တမ်းပြရင်မမြင်နိုင်တဲ့အတွက်ကြောင့်မလို့ဘသူနဲ့ခံရရလဲပြီးတော့ဒုက္ခဒုက္ခပြောလိုက်ပါမိဃဝလန္တနာနီးဆိုတာတခြားမဟုတ်ဘူးဟိကြောက်ဖြာပေါ်တမင်ဖြတ်ပြေးလိုက်တာကိုလူတယောက်ကမြင်တယ်နောက်တယောက်ကိုအဲ့ဒီကြောက်ဖြာပေါ်ကတမင်ဖြတ်ပြေးတယ်လို့မြင်ခဲ့တဲ့ပုဂ္ဂိုလ်ကမမြင်တဲ့ပုဂ္ဂိုလ်ပြောလိုက်တယ်အဲ့ဒီအချိန်ကမှမြင်တဲ့ပုဂ္ဂိုလ်ကကြောက်ဖြာကိုသွားကြည့်တော့ဘာခြေရာမှမတွေ့ဘူးအဲ့လိုဘာခြေရာမှမတွေ့တဲ့အတွက်တမင်ဖြတ်ပြေးတယ်ဆိုတာကိုသူယုံပါမလားမဖြစ်နိုင်ဘူးခြေရပါတစ်ခုမှမထင်တဲ့အတွက်ကြောင့်မလို့တမင်ဖြတ်ပြီးတယ်ဆိုတာကိုယုံလို့မယုံဘူးလို့ပြောလိုက်ပြီအဲ့ဒီကြတော့ခေါဏမြင်တဲ့ပုဂ္ဂိုလ်ကလာသွားဆိုပြီးခေါ်ပြီးတော့တစ်ဖက်သောကြောက်ပြန်အဆက်ကနေပြီးတော့တမင်လေးတက်သွားတဲ့ခြေရလေးပြလိုက်တယ်တမင်လေးတက်သွားတဲ့ခြေရကိုပြလိုက်တယ်အဲ့တော့အတက်ခြေရလေးစမတွေ့ဘူးလားတစ်ဖက်မှာအတက်ခြေရတွေ့တယ်ဟိုဘက်ကိုဆွဲခေါ်သွားပြီးတော့တခါအဆုံးဘက်ကိုရောက်သွားတဲ့အခါမှာအစင်းခြေရလေးတစ်ခုပြလိုက်တယ်ဒါနဲ့ပါမြင်လိုက်တယ်အတက်ခြေရနဲ့အစင်းခြေရလေးမြင်လိုက်တော့အဲ့ဒီရားတဲ့ကကြောက်ဖြာကြီးပေါ်မှာတမင်ဖြတ်ပြီးတယ်ဆိုတာကိုနားလည်ခွင့်မရဘူးလားဒါလေးသဘောပေါက်ပြီနော်အခုလည်းပဲဥပိ္ပခဝေဒနာကိုတန်းဟောရင်မသိတဲ့အတွက်ခန္ဓာရာကဒုက္ခမခန္ဓာရာကဒုက္ခအဲ့လိုဆိုရင်အဲ့ဒီနားတယ်ဆိုတဲ့တစ်ခုလေးကိုပဲတော်စင်များကဒုက္ခလို့သတ်မှတ်ထားတယ်ဟုတ်ကောဟုတ်သလားဟုတ်ပါဘူး။ဒါမြင်နာတာတခုတည်းကိုပဲဒုက္ခလို့သတ်မှတ်ထားတော့မြင်နေကြားနေနားနေစားနေဆိုတဲ့ဒီအခြေလေးတွေကိုပြန်ကြည့်လိုက်ရင်ဘယ်နေရာမှမနာဘူး။ဒါပေမဲ့ဝေဒနာတော့ဖြစ်ဘူးလားမေးရင်။ဘာဝေဒနာဖြစ်ခဲ့။ဥပိ္ပခဝေဒနာဖြစ်။မြင်လိုက်တဲ့ခဏမှနာတာမဟုတ်တဲ့အတွက်ဆင်းရဲတဲ့ပဲလည်းမသွားဘူး။ဒါကြီးကသက်တာမှလားဆိုတော့လေဒုက္ခဘက်ကိုမသွားဘူး။အဲ့ဒီနှစ်ခုလွတ်နေတဲ့ခိုက်လေးတွေဥပိ္ပခ
ဒါမျိုးပြဖို့ကခက်တယ်မြင်ဖို့ကလည်းမလွယ်ဘူးအဲ့လိုမမြင်နဲ့မလွယ်တဲ့အတွက်ကြောင့်မလို့ဥပိ္ပခာဆိုတဲ့သဘောလေးဟာဘယ်လိုအမှန်ကိုမြင်တဲ့အချိန်တိုင်းပြတယ်လဲဆိုတာလေးကိုယနေ့မိမိတို့အတွက်ကိုဟောဒီမှာပြတော့မယ်ကိုဘောမှာနားတယ်မခံတာရင်ဒုက္ခမခံတာရင်ဒုက္ခပါဗျာခံတာရင်ဒုက္ခပါဗျာဒုက္ခဒုက္ခလွတ်သွားသည်ဥပိ္ပခာဒါလို့ဆိုရင်ယောဂီ3ယောက်ယောဂီဘယ်နှယောက်ဟောဒီယောဂီ3ယောက်မှာပထမယောဂီကစပြီးရှုတဲ့အစ်စ်ဒုတိယယောဂီကအလေးအကျင့်အာသင်္ကန်ကောင်းတဲ့ယောဂီတတိယယောဂီကဉာဏ်ရောက်နေတဲ့ယောဂီလို့ဘယ်နှမျိုးယောဂီ3မျိုးပထမယောဂီကအစ်စ်စရှုတာဒုတိယယောဂီကအာသင်္ကန်ကောင်းတဲ့အလေးအကျင့်ရနေပြီတတိယယောဂီကဉာဏ်ကိန်းကြီးတယ်၃ယောက်เนาะครับだမြင်အဲ့ဒီ၃ယောက်ကိုရှိရင်နာကျင်ကြိုက်ဆဲမှုရှိမရှိရှိပါဗျာပါရှိလို့ရှိတာကိုရှိပါဗျာだမြင်အဲ့ဒီ၃ယောက်ဒီကိုမပါဘူးလားပါပါဗျာနာတာလေးပေါ်ပြီပါပေါ်တော့နာတာလေးပေါ်ပါဗျာနာတာလေးပေါ်သွားပြီအဲ့ဒီနာတာလေးပေါ်တဲ့အခါမှာတရားစထိုင်ပြီးမိနစ်20လောက်ရောက်လာတဲ့အခါမှာစရှုတဲ့အသည့်မခံနိုင်တော့ဘူးစားကြည့်တဲ့အသည်မိနစ်20လောက်ဆိုရင်မခံနိုင်တော့ဘူးမခံနိုင်တဲ့အတွက်နာတာကျင်နာလေးသူ့ရဲ့ကိုယ်မှာကမပေါ်ဘူးလားပေါ်ပါရဲ့ကျန်တဲ့ပုံကိုယ်ဒီမှာလည်းမပေါ်ဘူးလားပေါ်ပါရဲ့ဒါပေမဲ့စားကြည့်တဲ့ပုံကိုယ်ကမခံမရနိုင်ဖြစ်သွားပြီအဲ့ဒီနာမှုပေါ်မှာအဲ့ဒီနာတာလေးကသူ့အတွက်မခံတာလို့ဘာအာယုံပြုဒုက္ခပါရဲ့ဘာအာယုံပြုလဲအဲ့ဒီဒုက္ခဘယ်သူခံစားဝေဒနာခံစားတာယောဂီသိခံစားတာလားယောဂီအတိတ်ရဲ့တန်တန်မှာဖြစ်နေတာကဒုက္ခအာယုံအဲ့ဒီဒုက္ခအာယုံကိုဝိညာဉ်ကခံစားတယ်ဒုက္ခနဲ့ဝိညာဉ်နဲ့ပေါင်းဒါဘသူတန်တန်ပေါ်နေလဲမေးရင်ယောဂီအတိတ်တန်တန်မှာအာသိနကံကောင်းတဲ့ယောဂီအလေးကျင့်ရတဲ့ယောဂီကြတော့အဲ့ဒီမိနစ်20လောက်တည်းသူခံနိုင်တယ်ခံတော့အဲ့ဒီနာမှုလေးကိုသူမခံနိုင်ဘူးလားခံနိုင်တဲ့အဲ့ဒီနာမှုလေးတည်းဒုက္ခလားဒုက္ခလားအတိတ်တုန်းကအာသိနကံကောင်းတဲ့ပုဂ္ဂိုလ်ကြတော့ဒါမြင်နာတာတခုတည်းကိုဒုက္ခလို့ပြောလို့ရလားမရပါဘူးခင်ဗျာမှတ်သားနော်ခံတာရင်စုခမခံတာရင်ဒုက္ခဒါမြင်အသိတွေဘာဝေဒနာဒုက္ခဝေဒနာအလေးကျင့်ရတဲ့အာသင်္ကန်ကောင်းတဲ့ပုဂ္ဂိုလ်ကြတော့ဒုက္ခအာယုံခံတာကဝေဒနာဒုက္ခနဲ့ဝေဒနာနဲ့ပေါင်းဒါအာသင်္ကန်ကောင်းပြီးအလေးကျင့်ထိုင်အားရှိတဲ့ပုဂ္ဂိုလ်ကခံတာသွားတဲ့သဘောမျိုးလို့ဒုက္ခဉာဏ်ရောက်တဲ့ပုဂ္ဂိုလ်ကြတော့အဲ့ဒီပေါ်လာတဲ့နာရာလေးကိုနာရယ်လို့သိတာလားအပြက်မြင်တာလားအပြက်မြင်တာပါစဉ်းစားနော်မှန်ပါပါနာရာလေးကဟောဒီမှာသူ့မှာကပေါ်တယ်မခံမရနိုင်အောင်အစ်စ်ကဟောနာရာလေးကိုဟောဒီမှာအသင်္ကန်ကောင်းတဲ့ပုံကရတော့ခံတာတဲ့အတွင်းနဲ့ပြနေတယ်ခေါင်းကဉာဏ်ရောက်တဲ့ပုဂ္ဂိုလ်ကြတော့ဘာမြင်လိုက်တယ်ပြီးတော့ဖြစ်ပြဲဘာမြင်တော့ဖြစ်ပြဲဒါဖြစ်ပြဲမြင်တဲ့အတွက်ကြောင့်မလို့ဒုက္ခဘက်ကအာရုံရောက်လားဒုက္ခဘက်ကအာယုံရောက်လာ။ဒါမြင့်ဒီနာရာလေးကိုတန်းပြီးတော့အပြည့်မြင်တဲ့ပုဂ္ဂိုလ်ကြတော့ဘာဖြစ်သွား။ဥပိ္ပခာ။ဘာဖြစ်သွားလဲ။ဒါဥပိ္ပခာဆိုတာကဘယ်အချိန်လဲမြင်ရင်ဖြစ်ပြမြင်လိုက်တဲ့အချိန်။ဘယ်အချိန်ရော။သဘောပေါက်ပြီနော်။ဥပိ္ပခာဝေဒနာကိုဉာဏ်သမားမှပဲမြင်တယ်ဆိုတော့ဖြစ်ပြကိုမြင်တဲ့အချိန်ကမှဆင်းရဲတဲ့ပဲလည်းမရောက်ဘူး။တကယ်တမ်းဓမ္မစကုသည်ပေါ်လာပြီဆိုရင်အကြည့်မခံအောင်ပြက်တယ်။မှန်ပါပါဘုရား။အပြက်ကိုမြင်မိဟဲ့ဆိုရင်အကြည့်ခံရမေးရင်မှန်ပါပါဘုရား။ဖြက်ကနေပေါ့ဖြက်ကနေချုပ်သွားတယ်။ဟုတ်ကောဟုတ်သလား။မှန်ပါပါဘုရား။ဒါမြင့်တရားလေးတစ်ခုပေါ်လာပြီအဲ့ဒီပေါ်လာတဲ့တရားလေးဒီပေါ်လိုက်တယ်ကြည့်လိုက်တယ်မရှိတော့ဘူး။ဖြစ်ပြက်လို့ရွေးချယ်ရှိသေးလား။မှန်ပါပါဘုရား။ဖြစ်ပြက်လို့တွေးချင်ရှိသေးလား။မှန်ပါပါဘုရား။ဟောဖြစ်ပြက်ဆိုတာကလိုက်ရွတ်မှာဟုတ်သလား။မှန်ပါပါဘုရား။ကြည့်တာနဲ့မရှိတော့ဘူး။အဲ့လိုမျိုးအပြက်လေးကိုတန်းမြင်ရင်ဒီဘက်ကဒုက္ခအာယုံလည်းမလာတော့ဘူးဒုက္ခအာယုံလည်းမလာတော့ဘူးအဲ့ဒီပုဂ္ဂိုလ်ဘာမြင်လဲပြီးတော့ဖြစ်ပြက်မြင်တယ်ဒါကြောင့်ဒုက္ခဒုက္ခလွတ်တော့ဘာဝေဒနာဥပိ္ပခာဝေဒနာသူ့ကိုသိရအောင်လို့ဒုက္ခဒုက္ခညှပ်ခံလိုက်တာဒုက္ခဒုက္ခလွတ်သွားတဲ့အချိန်ဒီဥပိ္ပခာရှင်းမလားရှင်းပါဘူးဒါကိုလည်းပဲတော်စင်များကသဘောပေါက်အောင်ကြိုးစားကြည့်ထားမှာနော်ကဲအဲ့ဒီကြတော့ဝေဒနာ3မျိုးကိုတော့အခုလို့ရှင်းပြလို့သဘောတော့ပေါက်တလို့လို့တော့ရှိလာပြီပေါ့ဘယ်လိုလဲလဲပေါက်တလို့လို့ပေါ့နော်သဘောပေါက်တဲ့ပုဂ္ဂိုလ်လည်းပေါက်တယ်အဲ့တော့သဘောမပေါက်သေးတဲ့ပုဂ္ဂိုလ်များကအခုရှင်းပြတဲ့အခါမှာတော့နားလေတလို့လို့ရှိပါတယ်
ိမ်ပြောင်းတဲ့ခါကျပြန်ရောသွားလိမ့်မယ်အဲ့လိုပြောင်းတဲ့ခါကျတရားထိုင်ရင်နာတာကပြန်ပြီးနှိမ့်ဆက်အောင်မှာပဲအချိန်တော်ကြာအောင်တဏှာကြီးကိုထိုင်ဖို့မလွယ်တဲ့ပုဂ္ဂိုလ်အဲ့ဒီတဏှာကြီးကိုမှိတ်ကြည့်ခံလိုက်ရင်နာတာကိုတစ်ချိန်မှာအောင်မြင်မှာပဲအဲ့ဒီအောင်မြင်သွားတာကိုမက်ကိုစိုက်တယ်ဆိုပြီးအမရနဲ့နော်ပြောမသွားနဲ့နာတာတစ်ခုရဲ့တိုက်ပွဲကိုငါဒီတဏှာကြီးမှာအောင်မှန်းဆင်လိုက်တာအဲ့ဒီနာတာကိုနောက်ထပ်တဏှာကြီးဘွဲဆက်ဆိုင်ပြီးပို့ပြီးတော့ပြန်ခံရမှာပဲအဲ့ဒီတဏှာကြီးဘွဲကိုအလေးပြန်ရရင်အောင်မြင်အောင်မှာပဲဆက်ပြီးစူးစမ်းလိုက်နှစ်နာရီထိုးရင်နှစ်နာရီနောက်ကျရင်ပြန်ခံရအောင်မှာပဲဒါမြင်တိုးသွားတိုင်းခံရရင်အဲ့ဒီပုဂ္ဂိုလ်တစ်ခါနာလို့တစ်ခါအောင်သွားရင်တမက်ကြရင်မက်ဒီများသွားလိမ့်မယ်ရှိတယ်မှာမက်လေးက၄မက်ချဲယဟန္တာဖြစ်ဖို့မက်ကဘယ်နှမက်ပဲရှိတယ်၄မက်ပဲရှိတယ်အဲ့ဒီလိုသာနာရီတစ်ခုအောင်တိုင်းအောင်တိုင်းတမက်ကြမယ်ဆိုရင်တော့သုံးဝင်ရတော့မရှိဘူးဘာရှိရင်ကိုရှိရင်နာမှာပဲဟုတ်ကောဟုတ်သလားအဲ့ဒါလို့ဆိုရင်ကိုကအဲ့ဒီနာတဲ့နောက်မှာမိတ်ကြိတ်ရှုပြီးတော့မှအောင်မြင်သွားတဲ့အချိန်ခါမှာကြည့်လိုက်တော့ဒေါသနဲ့နော်ဒေါသနဲ့ဒေါသနဲ့ဒါမြင်ဒေါသနဲ့တိုက်ပွဲနှွှဲရင်အဲ့ဒီပုဂ္ဂိုလ်ရဲ့တန်တန်မှာမက်ကြမှာလားအပယ်လေးပါလားလွဲမှာဆိုလို့တဲ့တဲ့ပြောနေရတာနော်ဒါလို့ဆိုရင်ကိုရှုတဲ့တရားတွေပေါ်မှာဖခင်ရှင်ကိုတော်မြတ်ကြီးရဲ့မဟာကရုဏာတော်ကိုသိချာအာရုံပြုဘုရားရှင်ကိုရောင်မြတ်ကြီးကတရားဓမ္မတွေကိုအထောက်ကြတဲ့တော်စင်တွေအတွက်ကိုခြေသားတို့တင်တို့ရဲ့တန်တန်မှာသင်စားရှိတဲ့တရားတွေကိုအမြင်မှန်သိအောင်လို့ဝေဒနာ၃မျိုးပေါ်မှာအများသူကနားလည်အောင်သင်ပေးထားတာကဒုက္ခဝေဒနာဆိုတာလေးရဲ့သဘောကိုအရင်ပြောမယ်နော်ဒုက္ခဝေဒနာလေးပေါ်ပြီးပစ္စုပန်နှစ်ကွက်မှာကိုယ်ဝန်ပြဘူးလားဒုက္ခဝေဒနာလေးတည်နာတာကြီးမခံနိုင်ရင်ဒုက္ခခံစားတာကဝေဒနာဒုက္ခဝေဒနာပေါ်သွားပြီအဲ့ဒီဒုက္ခဝေဒနာပေါ်တဲ့အခါမှာမိမိတို့ကိုပြောခဲ့ပြီးယုံတဲ့ဝေဒနာကွဲပစီနော်နာတာဒီပါတရားခံစားတာကဝေဒနာနဲ့ရုပ်ကိုခွဲလိုက်ပြီနော်ကဲကိုယ်ခန္ဓာကိုယ်ပေါ်မှာနာတာကြီးပေါ်ပြီအဲ့ဒီနာတာကြီးမခံတာရင်ဒုက္ခအာယုံပြတဲ့အဲ့ဒါလေးကိုပဲသတိပဋ္ဌာန်နေမှာသင်ပေးတာကဤကိုယ်မှာပြတ်နေတဲ့နာမှုကြီးမခံတာရင်ဒုက္ခဝေဒနာဆိုပြီးတော့သင်ပေးလိုက်တော့အဲ့ဒီဝေဒနာနဲ့ဒုက္ခကိုကိုယ်ကမခွဲမသိပဲနဲ့တွဲပြီးတော့နာတာပေါ်မှာတင်လိုက်တယ်။အဲ့လိုတင်လိုက်တဲ့အတွက်ကြောင့်ဟောဒီနာတာကြီးဒီကိုယ့်ရဲ့တန်တန်မှာဒုက္ခဝေဒနာလို့ပြတိုင်းပြတိုင်းဒီဘက်မှာဘသူလာလဲမေးတော့မခံနိုင်တဲ့ဒေါသဘသူလာလဲ။အဲ့ဒါကခွဲမသိတဲ့အတွက်ဒေါသလာတာ။တွဲပြီးသိနေတော့ဒေါသဖြစ်နေတယ်ဒီလိုဆိုရင်ဒုက္ခဝေဒနာသည်ကိုယ့်ရဲ့တန်တန်မှာဖြစ်ပြီးတည်လာပြက်လာဒါပေမဲ့အစဉ်တန်းနေတဲ့နေဆက်မှုကိုကြော်လွားပြီးမသိတဲ့အတွက်ကြောင့်မလို့ဒုက္ခဝေဒနာပေါ်တိုင်းပေါ်တိုင်းဒေါသလာတယ်ဒေါသလာရင်သောကပိတိဝါဒကြောင့်ဘုရားရှင်ကိုရောမြတ်ကြီးကဟောပြထားတဲ့တရားကျူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးကဒုက္ခဝေဒနာလာရင်ကွာတဲ့ဒေါသသောကပိတိဝါအာသဝတမှုတွေဟာအဝိဇ္ဇာတမှုတွေဆိုအဆုံးမှာပတ်သွားတယ်အဲဒီဆုံးဥပမာဘယ်ကနေသွားလဲအဆုံးမှာနေသွားတယ်ဘာဝေဒနာပေါ်ရင်ဒုက္ခဝေဒနာကဲအဲ့ဒီခန္ဓာကိုယ်ကြီးကိုတဲ့ဒီဒုက္ခဝေဒနာကြီးပေါ်ပြီဆိုရင်တက်တာခြင်းတဲ့သဘောမလားဘူးလားမှန်ပါပါဘုရားကဲဘာလို့ပါတော့တဏှာပါတာပဲဝေဒနာဖြစ်เสียတဏှာဆိုရင်ကမမှန်ဘူးလားမှန်ပါပါဘုရားဒီနေရာမှာဝေဒနာ၃မျိုးကိုပြခြင်းတဲ့အတွက်ဒုက္ခဝေဒနာပေါ်တဲ့အခါကျရင်ခွဲမသိပဲနဲ့တွဲသိတဲ့ပုံကုံများအတွက်ပရိစ္ဆေသုံးပါးလေပုံဟာအာတဝတမှုရအဝိဇ္ဇာတမှုရဆိုပြီးအဆုံးကပတ်တတ်တယ်ကွာအဲ့ဒီဒုက္ခဝေဒနာလေးကိုအခုပြောမယ်ဘယ်ချိန်မှခံစားလဲမေးရင်မခန္ဓာဟုခန္ဓာမှုဒုက္ခဝေဒနာမီမခန္ဓာဟုခန္ဓာမှုဒုက္ခဝေဒနာမီအခုပုံဖော်သွားတာကရှင်းနေတယ်ခွဲပြီးကိုပြောလိုက်တာဟောဒီနာရာကြီးကိုမခန္ဓာဘူးလို့ခံစားတာနာရာကြီးကိုမခံတာဘူးလို့ခံစားတာမခံတာတာကဒုက္ခခံစားတာကဝေဒနာတွဲလိုက်တော့ဒုက္ခဝေဒနာဒါမြင်ဒုက္ခဝေဒနာသည်ဘယ်အချိန်ပေါ်လဲမေးရင်မခံတာဘူးလို့ခံစားတဲ့အခါဘယ်အချိန်လို့အဲ့ဒီနာရာလေးဟာမခံတာဘူးလို့ခံစားတဲ့အခါပေါ်ပြီးတော့မှယော့သွားတဲ့အနာလေးကြတော့ခံတာသွားရင်အဲ့ဒီမခံတာတဲ့အာယုံရှိသေးလားဖြစ်ပါပါဖြစ်ပြီးဒီလာပြက်လားဖြစ်ပါပါ
ဒါကြောင့်မလို့အဲ့ဒီဟာလေးကိုဒုက္ခဝေဒနာတိစေမာပဲချိန်နေတော့တိစေလေးမှာဒုက္ခဆင်းရဲသည်ဒုက္ခဝေဒနာတိစေမာဒုက္ခဆင်းရဲသည်အခုဖြည်းဖြည်းချင်းနဲ့တော်စင်များကိုရိုက်သွင်းတယ်လို့နားလည်စေခြင်းနဲ့အတွက်ဒုက္ခဝေဒနာတစ်လုံးကိုပုံဖော်တဲ့အခါမှာဘယ်အချိန်ဒုက္ခဝေဒနာလို့သတ်မှတ်တယ်လဲမေးရင်မခံသာဘူးလို့ခံစားတဲ့အခိုက်ကိုဒုက္ခဝေဒနာအဲ့ဒီဒုက္ခဝေဒနာကလည်းဘယ်အချိန်နှိမ့်ဆက်ပြီးဆင်းရဲတယ်လဲမေးရင်တည်စေအချိန်လေးဘယ်အချိန်လေးတော့ဒီတိသဘောပေါက်လားဒုက္ခဝေဒနာကိုဘယ်အချိန်သတ်မှတ်လဲမေးရင်မခံသာဘူးလို့ခံစားလိုက်တဲ့အချိန်မခံနိုင်ဘူးဆိုရင်ဒုက္ခဝေဒနာမခံနိုင်ဘူးလို့ပြောလိုက်ရင်ဒုက္ခဝေဒနာအဲ့ဒီဒုက္ခဝေဒနာလေးဒီမခံနိုင်ဘူးလို့ခံစားတဲ့အခိုက်အတန့်လေးပဲဒုက္ခဝေဒနာအဲ့ဒီချိန်မဆင်းရဲလားဆင်းရဲလားဆင်းရဲပါဘူးခင်ဗျာ။ကြက်ဖြစ်ပြီးရင်ဒုက္ခဝေဒနာပြည့်စဲမှာကြက်ပြည့်သွားရင်ဆင်းရဲသေးလားဆင်းရဲပါဘူးခင်ဗျာ။သူမရှိတော့ရင်ဆင်းရဲသေးလားဆင်းရဲပါဘူးခင်ဗျာ။နာတာကြီးပြင်းထန်တော့ဒုက္ခလို့မပြောဘူးလားနာတာကြီးရုပ်ခန္ဓာနဲ့ချုပ်သွားရင်ဒုက္ခဟုတ်သေးလားဒါလည်းကိုတွေ့သိတယ်နော်နာကြီးနာတော့ကတော့ဗားတဲ့တော့ဒုက္ခအဲ့ဒီနာကြီးကိုမိကျိခံလိုက်တော့အနာတာတွေလည်းမရှိတော့ရောဒုက္ခဟုတ်သေးလားဒုက္ခဝေဒနာပြည့်စဲမှာသုခချမ်းသာသည်ချမ်းသာသည်ချမ်းသာပါဘူးလားသဘောပေါက်ပြီနော်ဒုက္ခဝေဒနာသည်မခံသာဘူးလို့ခံစားတဲ့အခါလေးဒီဒုက္ခဝေဒနာအဲ့ဒီဒုက္ခဝေဒနာဘယ်အချိန်ကိုစင်းရဲစွာနှိမ့်ဆက်လဲပြီးတော့တည်တဲ့အချိန်လေးဘယ်ချိန်နှိမ့်ဆက်တော့ပြက်သွားရင်နှိမ့်ဆက်လို့ရသေးလားမရပါဘူးပြက်သွားရင်ဒုက္ခလားသုခလားမရပါဘူးဆင်းရဲနေပဲမရပါဘူးဟုတ်ပြီနော်မရပါဘူးအဲ့ဒါလို့ဆိုရင်ဒီဒုက္ခဝေဒနာနဲ့ပတ်သက်ပြီးတော့ပရိစ္ဆေသုံးပါးစက်တာလေးကိုပြန်ကြည့်ဒုက္ခဝေဒနာကိုကဒုက္ခဝေဒနာကနာတာကျင်တာကနှိမ့်ဆက်လို့ဒုက္ခဝေဒနာကိုကိုနှိမ့်ဆက်နှိမ့်ဆက်ပြီးဆိုရင်အဲ့ဒီနာတာကြီးအပေါ်မှာခံကျင်လားအဲ့ဒီနာရာကြီးကိုလည်းပဲပျော်ပျော်ရွှင်လာစိတ်ကျက်နေတာလားစိတ်ကျက်နေပါဗျာအဲ့ဒီစိတ်ကျက်နေတဲ့သဘောတည်ပင်ပြိဿသုံးပါးဆက်နေတာသဘောပေါက်ပြီနော်ဒုက္ခဝေဒနာစိတ်ကျက်လာပရိခာနုတယစွဲဝင်သည်ဒုက္ခဝေဒနာစိတ်ကျက်လာပရိခာနုတယစွဲဝင်သည်ဒါမြင့်ဒုက္ခဝေဒနာမှာနောက်ကဘာကြောင့်ဒေါသလိုက်လဲပြီးတော့အဲ့ဒီနှိမ့်ဆက်မှုကြီးကိုစိတ်ကြက်လာတယ်မခံခြင်းဘူးကိုယ့်ရဲ့တန်တန်နဲ့မှစိတ်တွေရှုပ်ထွေးနေတယ်စိတ်တွေညစ်နေရင်အဲ့ဒါဒေါသဖြစ်နေတာမှန်ပါဗျာဒါဖြစ်တာတော့မှန်ပါဗျာပရိက္ခာနုတယဆိုတာဒေါသဒါဆိုရင်နှစ်နဲ့သုံးဆက်မဆက်ဆက်သွားရင်တန်တရာမှာဒုက္ခသိမ့်မှလာရအောင်မှာလားမှန်ပါဗျာဘယ်သူနှိမ့်ဆက်လို့ဒုက္ခဝေဒနာအဲ့ဒီဒုက္ခဝေဒနာနှိမ့်ဆက်တာကမိမိရဲ့တဏ္ဍာမှာခူရှိရင်ခံရမှာပဲမှန်ပါဗျာတို့တော်လည်းတဏ္ဍာရှိအောင်လှုပ်တာကြတော့ဝေဒနာကလှုပ်တာမဟုတ်ဘူးဘယ်သူကလှုပ်တာလဲပြီးတော့ကိရိသာကလှုပ်တာမှန်ပါဗျာဘယ်သူကလှုပ်တာလဲကိရိသာပါဗျာကွဲပါသေးနော်ဒေါသကိရိသာကနေပြီးတဏ္ဍာကိုရှိစေတာမှန်ပါဗျာဒုက္ခဝေဒနာကတဏ္ဍာရှိတာဟုတ်သလားမှန်ပါဗျာဘယ်သူကရှိလိုက်တာလဲကိရိသာပါဗျာအဲ့ဒီဒေါသစိတ်ကြက်တဲ့ဒေါသစိတ်ဆူးတဲ့ဒေါသမခံကျင်တဲ့ဒေါသအဲ့ဒီဒေါသကရှိပြိုက်တာဒါဆိုရင်ကိလေသာကိုဘာလို့ရမလဲပယ်ရမယ်ဒုက္ခဝေဒနာပယ်လို့ရပါမလားဝေဒနာပယ်ရမှာလားကိလေသာပယ်ရမှာလားအခုတော်စင်ကြကကိလေသာပယ်တာလားဝေဒနာပယ်တာလားနာရမခံကျင်ဘူးလေနာရမြန်ကြောက်ချင်တယ်လေအဲ့နာရကြီးသွားဟာသွားဟာဟုတ်လားဘာပယ်ရမှာတော့အခုပယ်တာကကိလေသာပယ်တာဝေဒနာလိုက်ပယ်နေတာ။မှန်နေကြတယ်။ဒုက္ခဝေဒနာကတော့ကိုရှိရင်မနှိမ့်ဆက်ဘူးလား။အဲ့ဒီနှိမ့်ဆက်နေတဲ့တရားနောက်မှာဘာမလာအောင်ပယ်ရမှာ။တရားရှုတာအဲ့ဒါပဲ။မိမိတို့ကဒုက္ခဝေဒနာပေါ်တယ်ပေါ်တယ်တရားကိုရှုရမှာကိုဒေါသနဲ့လိုက်ကြည့်နေတယ်။အံကျိတ်ခံနေတယ်။စိတ်ထဲကိုတင်းထားကြတယ်။မသက်ကြသားလေးတွေနဲ့တောင့်တင်းခံကြည့်လိုက်သေးတယ်။ကြရလား။မရပါဘူးခင်ဗျာ
ဒေါသနဲ့ဖြစ်နေကြတာအဲ့တော့ဆက်ချင်နေဆက်နေကြတာပေါ့ရှုရတော့ပြောသားပဲရှုတာကပြစ်စုံတော့ပြအောင်ရှုရတာအခုရှုပြီပါဖြစ်နေတော့ဆက်နေတာကဲတော်တင်မြတ်ကပြက်တယ်နဲ့ဆက်တာဘယ်ဟာသဘောကျပြက်တာတော့သဘောကျတယ်ဘာလို့မကျလဲဆက်နေကြတယ်အဲ့ဒါဘာကြောင့်လဲပြီးတော့ဝေဒနာတယုတ်မသိလို့အခုပြောလိုက်ပြီဒုက္ခဝေဒနာဆိုတာကွာငါတို့အကြာကြီးမှမဟုတ်တာဖြစ်ပြီးဖြစ်နေတာဟောဒီဆင်းရဲတဲ့ဆင်းရဲတဲ့ဆိုတဲ့နာကျင်မှုနှိမ့်ဆက်နေတာဒီဘယ်အချိန်နဲ့မြင်တည်စေတည်စေတည်စေချင်းဘယ်အချိန်တော့တည်စေချင်းဒါမြင်ရင်ကိုယ့်ရဲ့နာရာကြီးကအစဉ်စက်မပြတ်တန်းနေတာကခေါနာကိုယ်နဲ့ခန္ဓာမကွဲလို့ဘာနဲ့ပါဘိုက်နာတယ်ဆိုရင်တော်စင်းနဲ့ကနာရာကိုသဘောပေါက်အောင်ကြည့်ရလားဘိုက်ကြီးကိုနှိမ့်ရလားဘာလို့ကဘိုက်နာလို့ဘိုက်ကြီးနှိမ့်တာပေါ့ဟုတ်လားဟမ်မကွဲလို့ပေါ့ဘာနဲ့ပါမကွဲတာတော့ကိုယ်နဲ့ခန္ဓာဘာနဲ့ပါလဲအဲကိုယ်နဲ့ခန္ဓာမကွဲလို့ဒါမြင့်ဒုနာတယ်ဆိုရင်လည်းပြန်ကြည့်ဒုကကိုယ်နာသဘောနေကခန္ဓာအဲ့တော့ဒုနာတယ်ဆိုနာတာကြည့်ရဒုကြီးကြည့်နာတာဘာကြည့်တော့ကြည့်ရမှာနာတာကြည့်ရတော်နေကြည့်တာကဒုကြီးကြည့်နေတာကဲမှန်လားမှားလားအဲ့တော့ဒူကြီးကြည့်တော့မပြောက်တော့ဘူးနာတာလေးကတော့ပေါ်လိုက်ချုံလိုက်အစားထိုးလိုက်ပေါ်လိုက်ချုံလိုက်အစားထိုးလိုက်နဲ့သူ့တော်သူလုံးနေမှာပဲမှန်ပါဗျာမှန်ပါမှန်ရလားမှန်ပါဗျာဟိုပြောလိုက်ရင်မှန်နေတာပဲတဲ့နေတာပဲနော်ပြောလိုက်ရင်တော့မှန်နေတာပဲအဲ့တော့ကိုကကြည့်လိုက်တဲ့အခါကျတော့လွဲနေကြတယ်ပြောရင်တော့မှန်နေတယ်ကြည့်ရင်တော့လွဲနေတယ်မျက်စိဆွေးလို့ပေါ့နော်ဟုတ်လားတဲ့တယ်မကြည့်ကြဘူးပေါ့အဲ့တော့ပြန်ပြီးကြည့်လိုက်ဒုက္ခဝေဒနာသည်ဘယ်အချိန်ပေါ်လဲပြီးတော့တည်သေးချိန်အဲ့ဒီတည်သေးချိန်นี่ဘာကြောင့်မမြင်လဲမေးရင်ကိုယ်ပေါ်တင်းနေလို့ဘယ်ပေါ်တင်းနေလို့တော့ခေါင်းကြိုက်တယ်ဆိုရင်ခေါင်းကကိုယ်ကြိုက်တဲ့ဘောလေးကခန္ဓာကိုယ်ကခေါင်းကြည့်လားကြိုက်တဲ့ဘောကြည့်လားခေါင်းကြည့်လို့ခေါင်းကြီးကြိုက်တယ်ငါခေါင်းကြီးကြိုက်တာဟဲ့နှိပ်ပြီးကြပါအောင်ဟဲ့စဉ်းမြန်ပြီးကြပါအောင်ဟဲ့မအုပ်လားအော်နေလားကြိုက်တာကြည့်တာခေါင်းကြည့်တာသွားမြန်ရောကြိုက်တဘောလေးကတော့ဟိတကိုက်ပြီးတကိုက်ကြိုက်လိုက်ပြောင်းလိုက်အစားထိုးလိုက်ကြိုက်လိုက်ပြောင်းလိုက်အစားထိုးလိုက်မတော်ဘူးလားမှန်ပါဘူးသူ့လို့သူ့လို့နေတာခေါင်းပေါ်တင်လိုက်တော့ရှုပ်ကုန်လားမှန်ပါဟုတ်ကောဟုတ်ကလားဟုတ်တယ်နော်ဒါလို့ဆိုရင်ကိုယ့်ရဲ့စံတမ်းမှာကြည့်ရမယ့်သဘောလေးကိုဘုရားရှင်ကိုတော်မြတ်ကြီးကအဲ့ဒီလိုခွင်းမသိတဲ့ပုဂ္ဂိုလ်များတဲ့ကိုတတိပ္ပံနေပင်မှာသင်ပေးထားတဲ့အရာလေးကဒုက္ခဝေဒနာလေးကိုမင်းတို့ပေါ်တိုင်းပေါ်တိုင်းကွာကိုယ့်ရဲ့တန်တာဟောဒီကိလေသာတွေမနာအောင်ဒုက္ခဝေဒနာကိုတဲ့ခန္ဓာနဲ့ကိုယ်ကိုခွဲခြားပြီးအခုလိုရှင်းပြပြီးတော့သေချာနားလည်အောင်မပြောနိုင်တော့လည်းပဲကိုကရှုပ်နေပြန်ရောအဲ့လိုရှုပ်တဲ့ပုဂ္ဂိုလ်များအတွက်ကိုမေတ္တာတော်ထားတဲ့ဘုရားရှင်ရဲ့စေရနာကရုဏာအဲ့ဒီတရားလေးပေါ်မှာသုံးသပ်ပြီးတော့တတော်စင်များအတွက်ခွဲပြီးမမြင်ရင်ဒုက္ခဝေဒနာလေးကိုဘယ်လိုနှလုံးသွင်းရမလဲဆိုတာကိုဒုက္ခဝေဒနာဘိက္ခဝေသံသာတောတထပံခြေသားတို့တဲ့ဒုက္ခဝေဒနာပေါ်ရင်ကွာတဲ့ညှောက်ဆူးသလိုနှိမ့်ဆက်နေပါလားလို့နှလုံးသွင်းရမယ်။မှန်ပါပါဒီစကားတစ်ခွန်းမှတ်ထားနော်။မှန်ပါပါဒုက္ခဝေဒနာလေးပေါ်လာတဲ့အခါမှာမိတ်ကြိတ်ခံရမှာမဟုတ်ဘူး။ဒေါသတွေမဖြစ်အောင်မလုပ်ရမလဲမေးနှိမ့်ဆက်နေပါလားလို့နှလုံးသွင်းရမယ်။မှန်ပါပါဘယ်လိုဆိုရင်တော်စင်များအတွက်ကိုမှတ်သားနိုင်အောင်ပြောမယ်ဒုက္ခဝေဒနာတည်စေမှာတန်လာညှောက်သွင်ဒုက္ခဝေဒနာတည်စေမှာတန်လာညှောက်သွင်ရှုဉဏ်ဝင်မှာသတိကအနုတယဆွဲပြတ်နီဒုက္ခဝေဒနာတည်စေမှာတန်လာညှောက်သွင်းရှုဉဏ်ဝင်မှတတိကအနုတယဆွဲပြတ်နီကိုယ့်ရဲ့တန်တမ်းမှာခေါင်းကြိုက်တဲ့ဗိုက်နာတဲ့ဒူးနာတဲ့နဲ့ကို့မှာကအော်ကြီးနေရလောက်အောင်ကိုကိုယ်နဲ့ခန္ဓာမကွဲတဲ့ပုဂ္ဂိုလ်များအတွက်ကိုကိလေသာပယ်ပုံလေးအမတန်တန်ဖို့ရှိအောင်ဘုရားဟောသွားတာယနေ့တော်စင်များကိုကွဲပြားခွဲခြားပြီးတော့နောင်လေးပဲဒီနာကျင်နှိမ့်ဆက်မှုကကျုံမှာပါအဲ့ဒီကျုံတိုင်းကျုံတိုင်းမှာနောက်ကဒေါသမလာအောင်လို့
ဒါအကောင်းဆုံးရှုခွဲလို့မှတ်ထားမှန်ပါဗျာအခုတန်တဲ့တလုံးပဲနော်မှန်ပါဗျာဒီတော့ဒုက္ခဝေဒနာလေးပေါ်ပြီတဲ့အဲ့ဒီဒုက္ခဝေဒနာလေးပေါ်ပြီဆိုရင်ဟောတည်စေချိန်လေးနှိမ့်တာနော်မှန်ပါဗျာဘယ်ချိန်တည်စေချိန်စက္ကန့်စက္ကန့်ပြနေတာကိုကိုဘတင်လို့ကွဲအောင်မမြင်တဲ့တော်စင်များကအဲ့ဒီဒုက္ခဝေဒနာနှိမ့်ဆက်ပြင်းထန်လာရင်ကိုကဘလို့နှလုံးသွင်းရမလဲမေးရင်နှိမ့်ဆက်နေပါလားဘလို့တဲ့တော့ညှောက်ဆူးတယ်လို့နှိမ့်ဆက်နေတယ်တဲ့ဥမာအားဖြင့်တို့ဖွားလေးကိုစူးလေးစူးလိုက်စွဲပြီးတော့နှုတ်လိုက်တဲ့အခါမှာညာဖြားလေးကကျိုးကျန်နေခဲ့သူ့ကိုမဖိမချင်းကတော့မြက်တဲ့မြက်တဲ့နေလားနေပါဘူးမဖြစ်မချင်းလေမဖြစ်မှာမဖြစ်ဘာလို့လို့ရမှာတော့သူ့ကိုဖိပြီးသွားတဲ့အခါကျတော့ဟောအဲ့ချိန်မှာကြံနေတဲ့ကောင်လေးကမြက်တဲ့မြက်တဲ့ဒုက္ခမပေးဘူးလားနားတယ်တဲ့မှာထပ်ဆင့်ပြီးတော့နှိမ့်ဆက်နေတာနော်အခုလည်းပဲဒုက္ခသစ္စာကြီးပေါ်မှာဟောဒီနားတယ်ဆိုတဲ့ဒုက္ခကထပ်နှိမ့်ဆက်နေတာအဲ့ဒီနှိမ့်ဆက်နေတဲ့တရားလေးကိုကိုကနေပြီးနှိမ့်ဆက်နေပါလားလို့နှလုံးသွင်းနေုံပဲဘယ်အချိန်နဲ့ပြီးတော့ဒုက္ခဝေဒနာတည်တဲ့အချိန်မှာဒုက္ခဝေဒနာကိုကိုသင်ရဒုက္ခပြနေတဲ့အချိန်မှာကိုကဘယ်လိုနှလုံးသွင်းရမလဲနှိမ့်ဆက်နေပါလားဒါနှလုံးသွင်းနော်အဲ့ဒီနှလုံးသွင်းမှုသည်နေရာယူသွားပြီငါကိုယ်တော့ကဒီဒုက္ခဝေဒနာကြီးပေါ်တယ်ငါနေမခံနိုင်ဘူးအော်ဒါကြီးကငါကိုနှိမ့်ဆက်နေလိုက်တာမချင်းလုံးပဲတရားနဲ့အထုတ်လို့မရဘူးတော့စိတ်ပြက်နေတာအဲ့ဒီစိတ်ပြက်နေရင်ဘယ်သူလာလဲဒေါသစိတ်ပြက်ရင်ဘယ်သူလာလဲအဲ့တော့ကတော့ဝေဒနာနဲ့ဒေါသဆက်မနေဘူးလားစိတ်ကတော့လဲနေတာအခုဒေါသနဲ့ဟောဒီဒုက္ခဝေဒနာကြာဘာဝင်လာလဲပြီးတော့နှလုံးသွင်းရမှာကနှိမ့်ဆက်နေပါလားနှိမ့်ဆက်နေပါလားနှလုံးသွင်းနေတာနော်မှန်ပါပါဘုရားအဲ့တော့နှိမ့်ဆက်နေပါလားလို့နှလုံးသွင်းနေတယ်ဟောဒီစိတ်မှာနှလုံးသွင်းမှုလေးရှိတဲ့အတွက်ဒေါသမလာဘူးမှန်ပါပါဘုရားမှန်တာနော်မှန်ပါပါဘုရားဘာမလာဘူးနှိမ့်ဆက်နေပါလားလို့နှလုံးသွင်းလိုက်တဲ့နောက်မှာဒေါသသိသွားတယ်ဟုတ်တလားဟုတ်ပါပါဘုရားဒါကြောင့်ဒုက္ခဝေဒနာတည်စေမှတဏ္ဏညောက်တွင်ရှုဉဏ်ဝင်မှတတိကတ်နှလုံးသွင်းနေတာကိုပရိက္ခာနုတ္တိယဆွဲပြတ်မယ်ဆိုတာဒေါသပေသွားတာဘာပေသွားတာဒေါသပေသွားပြီအဲ့ဒီဒေါသပြီးပင်မဲ့ဒုက္ခဝေဒနာဆိုတဲ့အရာကဖြစ်ချုပ်ဖြစ်ချုပ်ဖြစ်ချုပ်နေမပြဘူးလားဒုက္ခဝေဒနာတွေကဖြစ်ချုပ်ဖြစ်ချုပ်နေပြတယ်နော်အဲ့တော့သူ့ရဲ့အကြောင်းမကုံမချင်းမှာဒုက္ခဝေဒနာလေးကဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဒီကလည်းပဲနှလုံးသွင်းနေတာကနှိမ့်ဆက်နေပါလားနှိမ့်ဆက်နေပါလားနှိမ့်ဆက်နေပါလားလို့နှလုံးသွင်းနေတဲ့အတွေ့အကြောင်းမလို့ဒေါသလာလားဒုက္ခဝေဒနာကတော့သူ့အကြောင်းကုံရင်ချုပ်အကြောင်းရှိရင်အစာထုတ်အကြောင်းကုံရင်ချုပ်အကြောင်းရှိရင်အစာထုတ်ဒီလိုမသွားဘူးလားဒါမြင်ဒုက္ခဝေဒနာကကုံပြီလားကုန်ပြီလားဟုတ်ပါဘူးဒါဒေါသတော့လာလားလာပါဘူးအဖိုးတန်သွားပြီမှန်ပါပါမိမိတို့ရဲ့တန်တမှာငါကိုယ်တော့ငါဒုက္ခဝေဒနာပေါ်တိုင်းပေါ်တိုင်းဘယ်သူလာတော့ဒေါသပါပါဘူးအခုအဲ့ဒီဒေါသနဲ့ဒုက္ခဝေဒနာကြားဘာဝင်လိုက်ပါလိနှလုံးသွင်းလိုက်တာနှိမ့်ဆက်နေပါလားနှိမ့်ဆက်နေပါလားနှလုံးသွင်းလိုက်တဲ့ဒီအသည့်တရားလေးသည်ဒုက္ခဝေဒနာကတော့မကုံမချင်းဖြစ်ချုပ်ပဲသွားနေမှာပဲမှန်ပါပါဘူးဒါပေမဲ့ဒီဘက်မှာပြိဿလုံးကပြတ်မပြတ်ပြတ်ပါပါဘူးဒေါသပေးနေတာမင်္ဂမလာကဲဒေါသပေးလိုက်တဲ့အနေထားလေးဒီပင်ဩငါတို့ရဲ့တန်တမာဟိဒုက္ခဝေဒနာသည်ဖြစ်ချုပ်ပါလားအတိညာလေးကလည်းပဲနှလုံးသွင်းကြတာကနှိမ့်ဆက်နေပါလားနှိမ့်ဆက်နေပါလားနှလုံးသွင်းလိုက်တဲ့အတိလေးဒီပင်ပြိဿသုံးကပြတ်သွားတယ်ရှင်းရောရှင်းရဲ့လားဒုက္ခဝေဒနာပေါ်ရင်ရှုတတ်ပြီလားအံ့ကျေဦးမလားဓမ္မမဟုတ်ရင်လည်းပဲအဲ့ဒါလေးကိုဟိုလက်ဒီလက်နဲ့လုချင်သေးလားမပြောင်းရမပြင်းရတော့မပြောဘူးနော်ဒါပေမဲ့တော်စင်များကနာတာလေးကိုပေါ်လာပြီဆိုရင်တယုတ်ကကိုကနှလုံးသွင်းမှုလေးကိုမရှိဘဲနဲ့မြန်ကိုအဲ့ဒီဒေါသကိုဖြစ်ခွင့်ပေးနေရင်တော့မျက်နာတယ်ကြိုးစားပြီးနှလုံးသွင်းကြည့်လိုက်နှလုံးသွင်းလိုက်တဲ့အခါမှာအဲ့ဒီနှလုံးသွင်းမှုနောက်မှာဒေါသမလာရင်စက်တာရှုဒေါသလာမယ်ဆိုရင်တော့ပြင်လိုက်ပြင်တဲ့အချိန်ကမှလည်းပြင်ပုံပြင်ပြီးပြောထားပြီလားနော်ဒုက္ခဝေဒနာနှိမ့်ဆက်လို့မြန်တော်စင်များရဲ့တန်တံမှာပေတေရှုရင်အပြစ်လေးချက်ဘယ်လိုပြောလိုက်ကြလဲအဲ့ဒါဒီကပြောရင်တပတ်လည်းကုန်မှာမဟုတ်တော့ဘူး
ပြောအောင်ပါလားဒုက္ခဝေဒနာကိုကိုကပေါ်တိုင်းပေါ်တိုင်းမှာမိတ်ကြိတ်ပြီးရှုပေတိပြီးရှုရင်အပြစ်လေးချက်ပြောင်းပြင်ရှုရင်အကျိုးလေးမျိုးဒါမြင်ရင်အပြစ်ဖြစ်ခံပြီးရှုနေရင်မျက်နာတာပေါ့မှန်ပါပါဘုရားအကျိုးရအောင်အလုံးချနိုင်ရင်အဖို့မတန်ဘူးလားမှန်ပါပါဘုရားဒါလို့ဆိုရင်ပေးရှုခြင်းရဲ့အပြစ်ဒီဟောဒီနာကျင်နေတဲ့နှိမ့်ဆက်မှုဒုက္ခကြီးပေါ်နေတယ်သောရှင်မြတ်ကနာတာတစ်ခုပဲဝေဒနာလို့ရှုတာကိုအဲ့တော့အဲ့ဒါကိုပေးရှုမပြောင်းမပြင်ရပဲရှုရမယ်ဝေဒနာကောင်းအောင်လိုက်ဆိုတော့ကိုယ်မှာကအဲ့ဒါနဲ့ပဲပေးရှုပြလိုက်တယ်ပြီးတော့နာတာကြီးကိုကြည့်ရင်မျက်လုံးကလည်းပဲမိတ်ထားပဲနဲ့အဲ့ဒီမှာအလေးစိုက်ပြီးတော့ကြည့်နေတယ်ဒါကိုလည်းတိထားနော်ရှုရမှာကဉာဏ်နဲ့ရှုရမှာကိုကအကြည့်တန်ခဲ့တာကမျက်လုံးနဲ့ကြည့်တန်ခဲ့တယ်အဲ့တော့နာရာသည်မျက်လုံးကမိတ်ထားပင်နဲ့အဲ့ဒီမှာစိုက်ကြည့်သလိုမျိုးကြည့်နေပြီဆိုရင်ကြည်လေးပုံနာလေးပုံမခံနိုင်လေးကြည်လေးပုံနာလေးပုံမခံနိုင်လေးနဲ့ဟောပေးတိရှုခြင်းသည်နာကျင်နှိမ့်ဆက်မှုကိုနံပါတ်1ပို့ဖြစ်တယ်နံပါတ်1ပါတဲ့နာကျင်နှိမ့်ဆက်မှုဒုက္ခပို့ဖြစ်တယ်ဒါမြင်ဒုက္ခဆင်းရဲနံပါတ်1ပို့ကြည့်ထားတယ်နံပါတ်1နာကျင်မှုကြီးကိုယ့်ရဲ့နှိမ့်ဆက်မှုကိုပြင်းထန်လာတဲ့အတွက်ကြောင့်မလို့အဲ့ဒီပုံကမှာဒါကိုကြည့်နိုင်လေလားမကြည့်နိုင်ဘူးစိတ်ထဲမှာကရှုပ်ထွေးနေတဲ့ရောက်ရက်ခတ်မှုတွေဖြစ်မနေဘူးလားအဲ့ဒါလို့ရောက်ရက်ခတ်ပြီးစိတ်တွေရှုပ်ထွေးတဲ့အတွက်ကြောင့်မလို့ရှုနေကြရုပ်ရှုနေကြဝေဒနာရှုနေကြဖြစ်ပြက်မမြင်တော့ဘူးဒါကြောင့်ရှုနေကြကမ္မထံပြက်သွားပြီစိတ်ထဲမှာလည်းရောက်ရက်ခတ်ပြီးတော့အချင်းကိုမြန်ကုန်သေးခြင်းနဲ့နာတာကိုမြန်ကြောက်သေးခြင်းနဲ့အချင်းကြီးဘလောက်မြန်လို့တဲ့ဆိုပြီးပေကလပ်ပေကလပ်နဲ့မျက်လုံးလေးမိတိတိနဲ့ဖွင့်ပြီးတော့နာရီကြည့်ရတာစိတ်ရှုပ်ထွေးနေတာအဲ့ဒါကဘာဖြစ်တာလဲမိတော့တမာတိပျက်စီးတာဘာပျက်စီးကဲတမာတိပျက်စီးမှတော့အရှိနဲ့အတိကိုက်အောင်မလားဒါကြောင့်နိဗ္ဗာန်နဲ့ဝေးခြင်းဆိုတဲ့အဖြစ်တင်သွားတာပဲဘယ်နှချက်အဖြစ်၄ချက်တင်တယ်ဒုက္ခဆင်းရဲနံပါတ်၁ဖို့ဖြစ်တယ်ရှုနေတဲ့ကမ္မထံပျက်စီးတယ်တမာတိတွေမတီးနိဗ္ဗာန်နဲ့ဝေးတယ်အချက်ပဲနဲ့ချက်အဲ့ဒါမခံမရနိုင်မင်းနဲ့ခေါဏတုန်းကနှိမ့်ဆက်နေပါလားလို့နှလုံးသွင်းမှုမရှိဘဲနဲ့ပေတိရှုပြီးတော့စိတ်ညစ်ခံတဲ့ပုံကောင်များအဖြစ်တင်ပါတယ်နှိမ့်ဆက်နေပါလားလို့နှလုံးသွင်းနေရင်ဒါတွေရအောင်မလားမရပါဘူးဒီဖြစ်တွေကလွတ်သွားပြီအဲ့ဒါကိုကိုကနှိမ့်ဆက်နေပါလားလို့နှလုံးသွင်းတော်နေပဲကို့မှာကကိုနဲ့ခန္ဓာလဲကွဲအောင်မခွဲတတ်တဲ့အကြောင်းမလို့ပို့ပြီးတော့မြန်ဖြစ်လာပဲဆိုရင်ပြောင်းပြင်ရှုလိုက်ပါဘယ်လိုပြောလဲပြောင်းပြင်ရှုတော့တဲ့ရုပ်ခနဲ့ပြောင်းခိုင်းတာမဟုတ်ဘူးအဲ့ဒီနာရာကြီးကိုကိုကပြောင်းတော့မယ်ဆိုရင်တင်မလင်ွေထိုင်နေဆိုရင်ဒူးလေးကိုတစ်ဖက်ကညောင်ညောင်ညောင်သွားရင်ကိုပဲရုပ်ခနဲ့ရုပ်ခနဲ့တက်တာသွားတယ်ကျုံကျုံထိုင်နေပုဂ္ဂိုလ်ကြတော့လည်းလက်လေးနှစ်ဖက်ထောက်ပြီးတော့မှအကူညီယူပြီးဟိုဘက်ဒီဘက်လှည့်ရတာအဲ့ဒါကြတော့ထင်ရှားတဲ့နေရာမှာလက်ထောက်တာထင်ရှားရင်လက်ထောက်တဲ့နေရာမှာထင်ရှားတာလေးကိုသတိထားအဲ့ဒါလေးကိုကိုကအာယုံပြုပြီးတော့မှအားပြုပြီးတော့မှကိုလေးကိုမြောက်လိုက်တာရော့သွားရော့သွားတဲ့နာကျင်မှုရဲ့တက်တာပေါ့ခန္ဓာတော့ကဒူးလေးမြောက်လို့ပြောက်လို့အဖြစ်ဖြစ်နဲ့ရွတ်သွားရွတ်သွားတဲ့နာကျင်မှုရဲ့သက်တာမှုလေးကိုတီချာပြောင်းပြင်ရင်းနဲ့အကဲခတ်သွားရင်ပြောင်းလဲပြောင်းပြင်လဲပြင်ပြီးရောအဲ့ဒီနာကျင်မှုရဲ့ဒုက္ခဆင်းရဲနံပါတ်၄သက်တာသွားတယ်ပြောင်းတဲ့ပြင်တဲ့မှာလည်းပဲအဲ့ဒီနာရာလေးတွေရဲ့အယော့အတိုးလေးတွေကိုသတိထားပြီးတော့ရှုရင်းပွားရင်ပြောင်းသွားတဲ့အတွက်ကြောင့်မလို့ရှုနေတဲ့ကမ္မထံလည်းမပြည့်စည်ဘူးဒီအာယုံမှာမှပဲစိတ်လေးကတည်ကြည်ပြီးရှိတဲ့အတွက်သမာဓိကလည်းတည်နေရဲ့ရှုရင်းပြောင်းရင်းနဲ့ဉာဏ်ဖြစ်ပျက်ကိုအဆုံးမြင်လိုက်မယ်ဆိုရင်နိဗ္ဗာန်တော့နီးသွားတယ်။ဒါကြောင့်ပြောင်းပြင်ရှုရင်အကျိုးဘယ်နှမျိုး?နီးသွားပါဗျာ။သဘောပေါက်လား?ပေါက်ပါဗျာ။ဒါကမပြောင်းမပြင်ပဲရှုရင်အပြစ်၄ချက်။ပြောင်းပြင်ရှုခြင်းအဖြစ်နံပါတ်၁ဆင်းရဲဒုက္ခသက်သာခြင်း။နံပါတ်၂ရှုနေကြကမ္မထမ်းနဲ့ရှုလျက်။နံပါတ်၃တည်ကြည်မှုတမာတိလည်းရတယ်။နံပါတ်၄နိဗ္ဗာန်နဲ့နီးပါတယ်။အဲ့လိုမျိုးအကျိုးတရားတွေနဲ့ပြည့်စုံပြီးဒုက္ခဝိနာကိုရှုလို့ကိုယ့်ကိုယ်ကိုကယ်ခြင်းမရဲဆိုရင်ဟောပြောင်းပြင်ပြီးရှုနိုင်တယ်မပြောင်းမပြင်ခြင်းရင်လည်းဖခင်ရဲ့အလိုတော်ကြောင့်နောက်ကဒေါသမလာအောင်နှိမ့်ဆက်နေပါလားရှင်းပြီနော်ရှင်းပါပါဘုရားဒါမြင်ဒုက္ခဝိနာရှုတတ်ပြီလားရှင်းပါပါရှုတတ်ပြီလားရှင်းပါပါကိုယ်နဲ့ခန္ဓာမခွဲနိုင်သေးရင်ဒါတတိပဋ္ဌာန်အတွက်ကိုသင်ပေးထားတဲ့ဒုက္ခဒုက္ခလောက်နဲ့သိနေတဲ့ပုဂ္ဂိုလ်များအတွက်ကိုဝိပဿနာဉာဏ်ရောက်အောင်ဒါပြောနေတာတဘောပေါက်လားဟာရှင်းပြီနော်နားမလည်မှစိုးပါလေဒါဒုက္ခဝေဒနာတစ်ခုရှုတတ်သွားပြီဆိုရင်ပြိဿသုံးပါပြတ်အောင်လို့ဖြတ်ပေးလိုက်ပြီဒေါသမလာဘူးဒုက္ခဝေဒနာကတော့ဖြစ်ချုပ်ဖြစ်ချုပ်ဖြစ်ချုပ်နဲ့ဟောနှိမ့်ဆက်နေပါလားနှလုံးသွင်းမှုတွေကလည်းရှိနေတယ်ဒေါသလာလာမေးရင်
ဒေါသသိရင်ကိလေသာကတန္တရာရှိသေးတာအခုကိလေသာချုပ်တော့တန္တရာရှိဦးမလားရှိပါဗျာဟောဘုရားကကိလေသာပယ်ခိုင်းတာတန္တရာအခုကိုရှူရင်းနဲ့ကောမပယ်နိုင်တော့ဘူးလားရှိပါဗျာငါကိုယ်တော့ကဘယ်လိုမသိတဲ့အတွက်မပင်နိုင်ဘူးမှန်သွားပြီနော်ကဲဒုက္ခဝေဒနာဒုက္ခဝေဒနာဆိုတာကခန္ဓာပွဲဟုခန္ဓာမှုဒုက္ခဝေဒနာမြည်ခန္ဓာပွဲဟုခန္ဓာမှုဒုက္ခဝေဒနာမြည်ဒုက္ခဝေဒနာဆိုတာဘာကိုပြောတာလဲခန္ဓာတွေလို့ခံစားနေတဲ့အခိုက်အတန့်လေးပဲမိမိတို့ကခန္ဓာတွေဆိုရင်ဒါဒုက္ခမခန္ဓာဘူးဆိုရင်ဒုက္ခဒီလိုဆိုရင်ခံစားတဲ့သဘောလေးကခံစားမှုနဲ့တွဲတော့ဒုက္ခဝေဒနာအဲ့ဒီဒုက္ခဝေဒနာလေးပေါ်ရင်ပြောစင်များကပြုံးနေကြတယ်ဒုက္ခဝေဒနာလေးပေါ်ရင်တာယာနေကြတယ်အဲ့လိုတာယာပြီဆိုရင်ဝေဒနာပစ္စယသွားပြီတော့အဲ့ဒါလေးကိုလည်းသဘောပေါက်အောင်ဒုက္ခဝေဒနာတာယာလာရာဂနုတယစွဲဝင်သည်ဒုက္ခဝေဒနာသာယာလာရာဂနုတယစွဲဝင်သည်သိချာအတိကြကိုပြောနေတယ်သရစဉ်များကဒုက္ခဝေဒနာပေါ်ပြီဆိုရင်ကိုရှုရကောင်းမှမသိတော့ဘူးပျော်နေလိုက်တာအဲ့လိုပျော်မှုတွေဘယ်သူလာလဲမရောတဏှာဒါကြောင့်ဝေဒနာပစ္စယကဲကိုကဝေဒနာပယ်ရမှာလားတဏှာပယ်ရမှာလားတဏ္ဏမပယ်နိုင်တော့ဥပါဒကံမသွားဘူးလားသာမဘုရားပစ္စယပရိစ္ဆေသမုပ္ပါရှုရင်းနဲ့ဒုက္ခဝေဒနာလည်းပေါ်တော့အလေကဆက်သွားတယ်ဒုက္ခဝေဒနာပေါ်တော့ကအဆုံးကတတ်ထားတယ်ဘယ်နေရာလွတ်တော့လွတ်ကိုမလွတ်ဘူးဝေဒနာသုံးမျိုးပဲရှိတာကိုပရိစ္ဆေသမုပ္ပါကဦးအထက်အောက်ကိုပြောမှဆန်အောင်လက်လိုက်တာမှန်ပါပါဘာကြောင့်လဲပြီးတော့မသိလို့ပေါ့အခုသိအောင်ခွဲပြောလိုက်ပြီးဒုက္ခဝေဒနာကိုတော်စင်များကတန်ရာစရာလို့ထင်နေပြီနဲ့ဝေဒနာဒီငါလားသူလားခံလာလားဟုတ်ခန္ဓာဆိုရင်ဘာဖြစ်စာဒုက္ခဖြစ်တာပါဗျာသင်ကြားကိုမရှိဘူးသင်ကြားကြားကိုမရှိဘူးတဲ့ဒုက္ခဝေဒနာပေါ်ရင်တန်ရာနေတာကခန္ဓာကိုမသိလို့မှန်ပါပါခန္ဓာဆိုရင်ဘာဖြစ်စာဒုက္ခဖြစ်တာပါဗျာအဲ့ဒါလို့ဆိုရင်ဒုက္ခဝေဒနာလေးအပေါ်မှာအာယုံပြုတ်ပြီးတော့မိညောပြီးတန်ရာနေမှာဆိုလို့ဒုက္ခဝေဒနာဒုက္ခဝေဒနာဒီစေမှာဒုက္ခချမ်းသာသည်ဒုက္ခဝေဒနာဒုက္ခဝေဒနာတိစေမတိစေမဒုက္ခချမ်းသာတိဒုက္ခချမ်းသာတိကဲဒုက္ခဝေဒနာဆိုတာဘယ်အချိန်ချမ်းသာလဲတိစေချိန်လေးဖြစ်စေချိန်လေးချမ်းသာနေတာအဲ့ဒါကိုဖြစ်စေချိန်လေးချမ်းသာနေတာကိုတာယာတော့မှဆိုလို့အဲ့ဒီချမ်းသာတယ်လို့ထင်ရတဲ့ဒုက္ခလေးဒီပင်ဟိအာယုံရုပ်ပြပြတာခံစားတာကဝေဒနာပြတာငါလားသူလားခန္ဓာလားအာယုံဘက်ကလည်းခန္ဓာခံစားတဲ့ဘက်ကလည်းခန္ဓာခန္ဓာမှန်မြဘာတစ္ဆာဒုက္ခဆိုကြိုက်ကြကိုမရှိဘူးအဲ့ဒါကြောင့်မလို့ဘုရားရှင်ကိုရောမြတ်ကြီးကဒီဒုက္ခဝေဒနာပေါ်ရင်ကွာတဲ့မင်းတို့ဒါကနုတ္တိအစွဲဝင်ပြီးတော့ဝေဒနာပစ္စယတနာသွားတယ်အခုတော့ဝေဒနာလေးပေါ်တိုင်းပေါ်တိုင်းဒုက္ခဝေဒနာပေါ်တိုင်းပေါ်တိုင်းနောက်ကတနာမနာအောင်ဒုက္ခဝေဒနာဗိခဝေဒုက္ခတော်ဓဋ္ဌပံဘုရားကဟောလိုက်ပြီဒုက္ခဝေဒနာလေးပေါ်ရင်ဒုက္ခလို့သိလိုက်ဘာလို့တည်ရဒုက္ခဝေဒနာဆိုတာကငါလားသူလားခန္ဓာလားခန္ဓာပါဗျာခန္ဓာပါတိစ္ဆာဒုက္ခမဟုတ်ဘူးလားဟုတ်ဘူးလားဟုတ်ပါဗျာအဲ့ဒါလို့သာသိလိုက်စမ်းပါတဲ့ဒုက္ခဝေဒနာကိုဒုက္ခကနှိမ့်ဆက်နေပါလားလို့နှလုံးသွင်းတယ်လို့ဒုက္ခဝေဒနာကြတော့လည်းပဲဒုက္ခလို့သိရမှာဒုက္ခတိစ္ဆာလို့နှလုံးသွင်းရမှာတာယာမှုမှာဆိုလို့နော်တတိပဋ္ဌာန်မှာမျောပြီးတော့နေမှာဆိုလို့တတိပဋ္ဌာန်ကနေဝိပဿနာကိုတင်ပေးနေတာตริฐานก็นี่ทุกข์ทุกข์ဆိုတော့ตริฐานအတွက်ဟောထားတာအဲ့ဒါကိုဝိပဿနာဉာဏ်ကိမ့်ဖို့အတွက်ကြတော့ဒုက္ခဝေဒနာတိဘယ်အချိန်ဖြစ်လဲဒီစဲချိန်ပြတ်သွားရင်ဒုက္ခပြတ်သွားရင်ဒုက္ခတမ်းမြင်သူဒီအကြည့်တော်ခံလားဒါဒုက္ခဝေဒနာလည်းအကြည့်မခံတရားလို့ဘုရားကအချိန်မရှိပြက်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 နေလို့ဘာတစ္ဆာတမ်းမြင်ဒုက္ခဝေဒနာလည်းဒုက္ခလားဒုက္ခလားပြောတော့ဒါဒုက္ခလို့ပြောတော့တကယ်တမ်းကျတော့ဒုက္ခအဲ့ဒါလေးကိုဘုရားရှင်ကိုရောမြတ်ကြီးကဒုက္ခဝေဒနာဒုက္ခဝေဒနာတိစေမာတိစေမာဒုက္က
ခထင်အောင်ရှုရမည်ဒုက္ခထင်အောင်ရှုရမည်ဘယ်လိုထင်အောင်ရှုရဒုက္ခဒုက္ခဝေဒနာဒုက္ခဝေဒနာဒီစေမာဒီစေမာဒုက္ခထင်အောင်ရှုရမည်ဒုက္ခထင်အောင်ရှုရမည်ဒုက္ခဝေဒနာဒုက္ခဝေဒနာဒီစေမာဒီစေမာဒုက္ခအသွင်ဒုက္ခအသွင်ခုနတုန်းကဒုက္ခထင်အောင်ရှုဆိုတော့ဒုက္ခမလားလို့နှလုံးသွင်းနေတယ်ဒုက္ခဝေဒနာလေးနောက်မှာတဏှာဖွယ်လေးလို့ကိုကအောက်မိပြီးတော့တဏှာလာမှာဆိုလို့ဒါဟာဒုက္ခပါလားဒုက္ခပါလားလို့မရှုတတ်သေးတဲ့ပုံကများအတွက်တတိပဌံနေပင်မှာသင်ပေးထားတယ်နော်အဲ့တော့ဒုက္ခပါလားလို့သင်ပေးတဲ့အတွက်ဒုက္ခဒုက္ခလို့ဒီပုံကနှလုံးသွင်းနေမယ်ဆိုရင်ဒုက္ခအသွင်ရှုဉဏ်ဝင်မှရှုဉဏ်ဝင်တော့ကဘယ်သူလာထားတဏှာဘယ်သူလာထားလဲအခုရှုဉဏ်နဲ့ဝင်လိုက်တော့ရှုဉဏ်ဝင်မှသတိကသတိကအနုတ္တရဆွဲပြတ်မည်ဒုက္ခဝေဒနာဒုက္ခဝေဒနာတိစေမာတိစေမာဒုက္ခအသွင်ဒုက္ခအသွင်ရှုဉဏ်ဝင်မှရှုဉဏ်ဝင်မှသတိကသတိကအနုတ္တရဆွဲပြတ်မည်ဒုက္ခဝေဒနာဆွဲပြတ်မည်ကဲဒီတော့ဒုက္ခဝေဒနာလေးပေါ်တယ်ဒီကနေပြီးကိုယ်ကဖြစ်ပြက်နဲ့မရှုနိုင်ဘူးကိုယ်နဲ့ခန္ဓာနဲ့မကွဲဘူးတန်ရန်နေတဲ့နောက်ကိုပါသွားရင်ကိလေသာတကတန်ရာရှိတော့မယ်သံ္ဓရာပြတ်အောင်ရှုနေတာဖြစ်တဲ့အတွက်ကြောင့်လို့ဒုက္ခဝေဒနာလေးပေါ်လေပဲမင်းတို့မตายရနေတန်ရန်မှာဆိုလို့ဒါဒုက္ခသစ္စာပဲလို့နှလုံးသွင်းသွင်းသွင်းလို့အတိလေးကတ်လို့တတိပဋ္ဌာန်နေပင်မှာဟောကိုကလိုက်ပြီးနှလုံးနဲ့သွင်းရောဒီဘက်ကရာဂာနုတ္တရဆိုတဲ့တရားပယ်လိုက်တယ်ပယ်လိုက်တော့တဏှာလာသေးလားဒုက္ခဝေဒနာကကုန်ပြီလားမေးရင်အကြောင်းရှိလိုက်ပေါ်လိုက်အကြောင်းကုန်လိုက်ချုပ်လိုက်အကြောင်းရှိလိုက်ပေါ်လိုက်အကြောင်းကုန်လိုက်ချုပ်လိုက်ဆိုဒုက္ခဝေဒနာလေးကဖြစ်ချုပ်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 နဲ့သူ့သဘောပြအောင်လားအဒီကလေးပဲဉာဏ်ကဒုက္ခသစ္စာဒုက္ခသစ္စာနဲ့သိနေတယ်ဖြစ်ပျက်ကိုမရှုနိုင်တဲ့ပုံပုံလေးအဲ့ဒီလိုလေးရှုနိုင်ရှုနေတဲ့အချိန်ချင်းလေးမှာသူ့ရဲ့နှလုံးသွင်းလေးကဒုက္ခသစ္စာကိုသိတော့ဒီဘက်မှာတဏှာသိသွားပြီဘာသိတော့ဒုက္ခဝေဒနာတုံးကတော့တဏ္ဏညောင့်တွင်လို့ပြောထားတော့နှိမ့်ဆက်နေပါလားလို့နှလုံးသွင်းနေတဲ့အခါဒေါသမလာဘူးဒုက္ခဝေဒနာကြတော့လေဒုက္ခသစ္စာပါတော့နှလုံးသွင်းတဲ့အတွက်တဏ္ဏမလာဘူးဟာကိလေသာပယ်ဖို့လေးရှင်းနေတော့သဘောမပေါက်လားဒီချက်လေးရှင်းသွားပြီဒုက္ခဝေဒနာပေါ်လာရင်လည်းနှလုံးသွင်းထက်အောင်ဒုက္ခဝေဒနာပေါ်ရင်လည်းပဲနှလုံးသွင်းထက်အောင်ဘာဖြစ်နေတာလဲပြီးတော့ပရိစ္ဆသမုပ္ပံမဖြစ်နေတာလေဝေဒနာဏိရောဓာတဏှာဏိရောဓောမရှိတဲ့တုန်းကဝေဒနာပစ္စယာတဏှာပစ္စယာဥပါဒနာပစ္စယာဟောဒုက္ခတွေမသိတော့ဘူးအခုတော့ဒုက္ခသိဖို့သိထားနေပြီနော်ဒုက္ခဝေဒနာလေးပေါ်ရင်နှိမ့်ဆက်နေပါလားနှလုံးသွင်းရင်ဒေါသမလာဘူးဒုက္ခဝေဒနာကဖြစ်ချုပ်ဖြစ်ချုပ်သူ့ကြောင့်မကုန်မချင်းဒုက္ခဝေဒနာလေးပေါ်ရင်လည်းဒုက္ခသစ္စာပါတော့သိလိုက်တဏှာမလာဘူးဒုက္ခဝေဒနာကဖြစ်ချုပ်ဖြစ်ချုပ်နဲ့အကြောင်းကိုမချင်းမတော်လားသွားနေလားအဲ့ဒီလိုနဲ့သဘောထားမှန်ကိုနားလည်လာလို့ကိုယ်နဲ့ခန္ဓာနဲ့ခွဲတက်သွားရောတဲ့အဲ့ဒီပုဂ္ဂိုလ်ရဲ့စံတမာအညီအမြာဟုခံစားမှုဥပိ္ပခာဝေဒနာမီအညီအမြာဟုခံစားမှုဥပိ္ပခာဝေဒနာမီသူရဲ့တန်တန်မှာစတင်ပြလာတဲ့တရားကိုကောင်းနေလည်းပဲအာယုံပြုဘူးမကောင်းဘူးလည်းပဲအာယုံပြုဘူးတန်ရတယ်လည်းအာယုံပြုဘူးစိတ်ပြက်တယ်လည်းအာယုံပြုတော့ဒုက္ခဒုက္ခလွတ်မနေဘူးလားအဲ့ဒီအချိန်ခါမှာအညီအမြအနေနဲ့သဘောထားမှန်ရောက်နေတာဒီဥပိ္ပခာဝေဒနာဘာဝေဒနာလဲဥပိ္ပခာဝေဒနာလေးပေါ်နေပြီတဲ့အဲ့ဒီပေါ်တဲ့အချိန်ကပေါ်တိုင်းပေါ်တိုင်းပေါ်တိုင်းကိုတိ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 နေတဲ့အချိန်ကမှဒုက္ခဒုက္ခလွတ်နေတယ်အဲ့ဒီလိုလွတ်နေတဲ့အခါမှာအရှိကိုရှိတိုင်းသိနေရင်ဘာလဲတော့ဥပိ္ပခာဝေဒနာဥပိ္ပခာဝေဒနာကြတော့ဟိဖယားရှင်ကိုတော်မြတ်ကြီးကဥပိ္ပခာဝေဒနာဘိခဝေအနိစ္စတောဓဋ္ဌပံဟောဥပိ္ပခာဝေဒနာကြတော့ဉာဏ်မှမှမြင်လာတဲ့ဘသူမှလည်းဉာဏ်မှမှကိုယ်ကဥပိ္ပခာဝေဒနာကိုပေါ်တော့ပေါ်တယ်သိတဲ့ပုဂ္ဂိုလ်နဲ့မသိတဲ့ပုဂ္ဂိုလ်ဘယ်သူများဥပိ္ပခာဝေဒနာဥပိ္ပခာဝေဒနာမသိချာမသိ
ာအဝိဇ္ဇာနုတယဆွဲဝင်သည်ဥပေက္ခာဝေဒနာမတိရှာအဝိဇ္ဇာနုတယဆွဲဝင်သည်ဥပေက္ခာဝေဒနာမတိတဲ့ပုဂ္ဂိုလ်သည်အဝိဇ္ဇာလာတာပဲအဝိဇ္ဇာပစ္စယသင်္ခါရပစ္စယသမဆက်ဘူးလားဆက်ပါတယ်အစကဆက်သွားတာဒီဥပေက္ခာဝေဒနာပေါ်တာမတိလို့ဒုက္ခဝေဒနာပေါ်တာကိုမသိပြန်တော့ဒေါသနဲ့အဆုံးကပတ်ပြီးဒုက္ခဝေဒနာပေါ်တော့လည်းမသိတဲ့အတွက်တာယာပြီးတော့တဏှာနဲ့ဆက်တယ်ဒါတို့အလဲကဆက်လိုက်အဆုံးကပတ်လိုက်အစကဆက်လိုက်နဲ့ပရိစ္ဆေသုံးပါးကြီးကိုမယမနာနဲ့မွတ်နေအောင်ဆက်ကြလို့လှဲ့နေတာဒီဝေဒနာရှုတတ်လို့လားမရှုတတ်လို့လားဟောအခုကျတော့ဝေဒနာကိုတရုပ်လဲခွဲလိုက်တော့အလဲကလည်းဖြတ်တတ်သွားတယ်အဆုံးကလည်းဖြတ်တတ်သွားတယ်ဟောအစကဖြတ်ပုံလေးပဲကြံတော့တယ်နော်အဲဆုံးကဖြတ်တဲ့နေရာမှာဒုက္ခဝေဒနာပေါ်ရင်ဘယ်လိုနှလုံးသွင်းမလဲမိသွားပြီအားရပါးရကိုဖောက်ပေးနေတာနော်အခုတော့မိသွားပြီဩမိမိနိုင်တော့နေနော်အေးဟုတ်ပြီဟုတ်ပြီအဲ့လောက်လေးဖြစ်နေလို့တော်သေးတာပေါ့နှိမ့်ဆက်နေပါလားလို့နှလုံးသွင်းလိုက်တာနဲ့အဆုံးကပတ်မဲ့ပရိစ္ဆေကဖြတ်ပြီကဲဒုက္ခဝေဒနာကိုပေါ်တဲ့အခါမှာဘယ်လိုနှလုံးသွင်းမလဲဒုက္ခသစ္စာလိုနှလုံးသွင်းရင်အလေကဖြတ်လိုက်ပြီ။ကဲအလေကလည်းပြတ်မသွားဘူးလား။ပြတ်ပါဘူး။အဆုံးကလည်းပြတ်ပြီတဲ့။အစကြံနေရင်လည်းမဖြစ်သေးဘူး။ဒါကြောင့်ဥပိ္ပခဝေဒနာကိုဘုရားရှင်ကဥပိ္ပခဝေဒနာဘိက္ခဝေအနိစ္စတောဓတ္တပံ။ဉာဏ်သမားမှမြင်တယ်ကွာတဲ့။အဲ့ဒီဥပိ္ပခဝေဒနာလေးကိုမိမိတို့ကရှုတဲ့နေရာမှာဥပိ္ပခဝေဒနာဥပိ္ပခဝေဒနာတည်စေမှာတည်စေမှာအနိစ္စအသွင်ရှုဉဏ်ဝင်မှတတိကအနုတယဆွဲပြတ်မည်ဥပိ္ပခဝေဒနာတည်စေမှအနိစ္စအသွင်ရှုဉဏ်ဝင်မှတတိကအနုတယဆွဲပြတ်မည်ဥပိ္ပခဝေဒနာလေးပေါ်တဲ့အခါမှာအရှိကိုတန်းသိတဲ့ခိုက်တံလေးပြီးဒုက္ခဒုက္ခလွတ်လို့ဥပိ္ပခပြန်ပါဗျာကဲဉာဏ်ကလည်းကိန်းနေတဲ့ပုံကိုဖြစ်တဲ့အတွက်အကြည့်ခံလားမခံဘူးလားဘာမြင်လဲမိတော့ပြက်သွားပြက်သွားတာပဲမြင်နေဒါမြင်ပြက်တာတခြားလားအနိစ္စလားမြင်ပါဗျာဟောဉာဏ်သမားကတန်းမြင်နေတဲ့ရှုကံတရားလေးပေါ်တဲ့ဝေဒနာဘာလေးပဲပေါ်ပေါ်ခံစားတဲ့သဘောလေးညောက်သွားတယ်ခေါဏတုန်းကနားရဲနားရဲပြောတဲ့နေရာမှာလည်းပဲဖောက်ပြန်လိုက်ပြည့်စည်လိုက်ပဲမြင်တယ်။အနာတိနာလည်းဖောက်ပြန်လိုက်ပြည့်စည်လိုက်။အနာတိနာလည်းဖောက်ပြန်လိုက်ပြည့်စည်လိုက်။ဒီဘက်ကခံစားတာကလည်းခံစားလိုက်ပြည့်စည်လိုက်ဆိုတော့ဝေဒနာကလည်းဝေဒနာလုံးလုံး၊ရုပ်ကလည်းရုပ်လုံးလုံးနဲ့သူ့ရဲ့စံတမ်းမှာဒုက္ခဒုက္ခလွတ်မနေဘူးလား။မလွတ်ပါဘူး။သူ့မြင်နာကဘာပဲမြင်နေပြီးတော့ဖြစ်ပြဲ။ဘာပဲမြင်လဲ။ဖြစ်ပြဲ။ဒါဖြင့်ဝေဒနာကအပြည့်၊ပြီးတဲ့ဉာဏ်ကမဲ၊ဝေဒနာကအပြည့်၊ပြီးတဲ့ဉာဏ်ကမဲ။အဲ့လိုနဲ့သွားတော့အဝိဇ္ဇာချုပ်မချုပ်။မချုပ်ပါဘူး။အဝိဇ္ဇာချုပ်ရင်သင်္ခါရကောမချုပ်ဘူးလား။အစကပြက်ပြန်ပြီ။ဒါမြင်အစကလည်းပြက်အလေကလည်းပြက်အဆုံးကလည်းပြက်ဆိုတော့ပြိတ္တုံကပြက်သွားရင်ဘာပဲရှိတော့လဲ။နိဗ္ဗာန်။ဒါမြင်ဝေဒနာဏိရောဓာ။ဝေဒနာချုပ်ရင်ကဲအဲ့ဒါလို့ဆိုတော့ဝေဒနာကတော့အခုဒုက္ခဝေဒနာလည်းပဲဖြစ်ချုပ်ဖြစ်ချုပ်ပဲ။ဒုက္ခဝေဒနာလည်းဖြစ်ချုပ်ဖြစ်ချုပ်။ဥပိ္ပခဝေဒနာလည်းဖြစ်ချုပ်ဖြစ်ချုပ်နဲ့ဖြစ်ပြက်လေးတွေကြာတိုင်းကြာတိုင်းချုပ်တာလေးတွေမပြဘူးလား။ဒါမြင်ဝေဒနာဏိရောဓာတဏ္ဏိရောဓာဆိုတာကဝေဒနာတော့ချုပ်ပါတယ်တဲ့ဖြစ်ချုပ်လေးပြတာတဏ္ဏကလည်းမလာတာတော့သိကြတယ်သို့တော့နိဗ္ဗာန်မြင်ပြီလားအခုပြောတာကဝေဒနာဏိရောဓာတဏ္ဏိရောဆိုရင်နိဗ္ဗာန်တက်ရောက်တာအခုဒီစကားလေးတစ်လုံးကိုသိချာသဘောပေါက်တဲ့အခါမှာဝေဒနာဏိရောဓာတဏ္ဏိရောဓာနိဗ္ဗာန်ကိုရောက်သွားပြီဟဲ့လို့သူထင်နေကြတယ်အဲ့ဒီချိန်ကမှအခုပြောတဲ့စကားလေးကဝေဒနာဏိရောဓာတဏ္ဏိရောဓာဆိုတာတခြားမဟုတ်ဘူးဟေးတဲ့ဉာဏ်ပေါ်တာကိုပြောတာဒီစကားလေးအဖို့တန်တယ်နော်ဘာပေါ်တာဉာဏ်ပေါ်တဲ့အတွက်ကြောင့်မလို့ဝေဒနာဖြစ်ချုပ်မမြင်ဘူးလားဝေဒနာဖြစ်ချုပ်မြင်တဲ့အတွက်တဏှာလာတယ်လားအဲ့ဒါဘာလို့ပြောဝေဒနာဏိရောဓာတဏှာဏိရောဓာဘာပေါ်တာကိုပြောသဘောပေါက်သွားပြန်ပြီပေါ့ပေါက်မှာပေါက်မှာမပေါက်ရင်ဖြစ်ဘူးအဲ့တော့ဝေဒနာလေးရဲ့သဘောကိုပြောလိုက်ပြီအခုဝေဒနာကုံနေဆိုတာလေးကိုပြန်ရောက်တော့မယ်နော်ဝေဒနာကုံနေဝေဒနာကုံနေဆိုတာလေးကိုသဘောပေါက်သိကြပါလေအခုတခါကိုကရှုလိုက်တဲ့အခါကျတော့ဝေဒနာလေးတွေကဖြစ်ချုပ်ဖြစ်ချုပ်နေမှာမပြဘူးလားပြပါဘူးဗျာ
ကဲအဲ့ဒီဝေဒနာလေးဖြစ်ဖြစ်ပြုံနဲ့ပြလို့ဝေဒနာလေးရဲ့ဖြစ်ချင်းပြချင်းအစုံကိုသာမျက်မှောက်ပြုရင်ဒုက္ခလေးချုပ်သွားပြီမှန်ပါပါဘာလေးချုပ်သွားဒုက္ခလေးချုပ်သွားလို့ဟောဒီညံနောက်မှာကိလေသာနာသေးလားနာပါဘူးကိလေသာမနာဘူးဆိုရင်တန်ត្រာကလွတ်ပြီမှန်ပါတန်ត្រာကလွတ်ရင်တခြားလားနိဗ္ဗာန်လားကဲဒီနေရာမှာစကားတခွန်ထပ်တိုးလာပြီသိချာမှတ်ထားနော်မှန်ပါပါဘုရားဝေဒနာဆိုတာကဖြစ်ချုပ်ဖြစ်ချုပ်နဲ့ပြနေတာဒီဉာဏ်နဲ့ရှုလို့တွေ့တာမှန်ပါပါဘုရားဒီလိုဆိုရင်ဟောဒီဉာဏ်နဲ့ရှုလို့ဝေဒနာချုပ်တာကိုမြင်ပြီမှန်ပါပါရှုလို့ချုပ်ဆုံးတာကိုမြင်တာတဲ့ရှုလို့ချုပ်ဆုံးသွားတဲ့သဘောကိုသိပြီဒါပေမဲ့တဏှာတို့အဝိဇ္ဇာတို့ချုပ်တာကြတော့ရှုလို့ချုပ်တာလားမရှုဘဲနဲ့ချုပ်တာလားဟောဒီဝေဒနာကတော့ရှုလို့ချုပ်တာဟုတ်ပြီနော်သူပြတာကိုသူတို့ကြတော့မရှုဘဲနဲ့ချုပ်တာဘယ်လိုလဲတော့တဏှာကိုလည်းရှုပါသေးလားအဝိဇ္ဇာကိုလည်းရှုပါသေးလားမရှုဘဲနဲ့မချုပ်နိုင်ဘူးလားဝေဒနာကြတော့ရှုလို့ချုပ်တာသူကြတော့ရှုလို့ချုပ်တာဟုတ်ပါပြီတဲ့ဟိုကုတ်ဟိုကောင်ကြီးကြတော့မရှုဘဲနဲ့ချုပ်တာဘယ်လိုကြောင့်လဲတဲ့မင်းပြပေါ်လာတယ်အဲ့တော့အဝိဇ္ဇာတို့တဏှာတို့ချုပ်ရတဲ့သဘောလေးကိုယနေ့တော်စင်များကိုပြောမယ်ဝေဒနာကုံနဲ့ဝေဒနာကုံနဲ့ဆိုတာကခန္ဓာမရှိရင်ဝေဒနာမရှိတော့ဘူးနိဗ္ဗာန်ရောက်ရင်ခန္ဓာရှိသေးလားမရှိပါဘူးပြခန္ဓာမရှိဝေဒနာရှိပါမလားမရှိပါဘူးဝေဒနာအပြီးကိုကုံသွားတာဟုတ်တလားအဲ့တော့ဝေဒနာကုံနဲ့ဝေဒနာကုံနဲ့ဆိုတဲ့နေရာမှာအခုသူကတော့ဝေဒနာကချုပ်လို့ဆုံးတာရှုလို့ချုပ်တာရှုလို့ချုပ်ဆုံးတာဟုတ်ပြီတဲ့အဝိဇ္ဇာတို့တဏှာတို့ကတော့မရှိဘဲနဲ့ချုပ်တာလေအဲ့ဒါလေးနဲ့ရှင်းပြပါအောင်ဆိုရင်တော့ဒီလိုက်ကိုယ့်ရဲ့တန်တမ်းမှာအခုဝေဒနာလေးတွေဘာဝေဒနာပေါ်ပေါ်ညံနဲ့လိုက်ရင်အမှန်မသိဘူးလားသိပါရဲ့ကြိုက်တဲ့ဝေဒနာပေါ်ကြိုက်တဲ့ရုပ်ပေါ်ကြိုက်တဲ့စိတ်ပေါ်အရှုညံနဲ့လိုက်ရင်ဖြစ်ပြမမြင်ဘူးလားသိပါရဲ့ဒါမြင်ဟောဒီအရှုညံဆိုတဲ့အမောဟတိဒီသမ္ပါဒနော်အရှုညံဆိုတဲ့အမောဟတိကိုယ့်ရဲ့တန်တမ်းမှာဒုက္ခပိဋ္ဌတ်တဲ့မောဟကိုပဲလိုက်တယ်အရှုဉာဏ်ဆိုတဲ့အမောဟကဘသူ့ကိုပဲမောဟကိုပဲတယ်အဝိဇ္ဇာကိုတတ်လိုက်တယ်ဟုတ်ပြီနော်အဝိဇ္ဇာကိုဘသူကတတ်ဝိဇ္ဇာဉာဏ်ကတနည်းပြောရင်မောဟကိုအမောဟကတတ်လိုက်တယ်ဒါမြင်အရှုဉာဏ်အမောဟကမောဟကိုချုပ်တယ်ဒီတော့အရှုဉာဏ်ကပြလာတဲ့ဝေဒနာ၃မျိုးလုံးကိုဘာသစ္စာလို့သိဒုက္ခလို့သိရင်လိုချင်သေးလားမလိုချင်တဲ့အလောဘကသိချမှတ်တာမလိုချင်တဲ့အလောဘကလိုချင်တဲ့တဏှာကိုပယ်လိုက်တယ်ဘာကိုပယ်လိုက်ကြလို့ဆိုရင်ကိုယ့်ရဲ့တဏ္ဍာမှာပြထားတဲ့အရှုဉာဏ်တွေဒီအမောဟကမောဟကိုချုပ်စေတယ်မလိုခြင်းနဲ့အလောဘကလိုခြင်းနဲ့တဏှာကိုချုပ်စေတယ်ဟုတ်ပြီနော်တခါရှုစေဉာဏ်ဘယ်လိုပြောလိုက်လဲရှုစေဉာဏ်ကနောက်ကတဏှာကိလေသာကိုချုပ်စေတယ်ရှုစေဉာဏ်ကလုံတန္တရာမဖြစ်စေမဲ့ဒုက္ခခန္ဓာတွေကိုပြီးမဲ့ကိလေသာတွေကိုပေါက်ပြင်ပေးလားဘယ်သူကမပြီးလဲမပြီးရင်ရှုစေဉာဏ်ဘယ်လိုလဲတော့သဘောပေါက်သိကျင်တယ်နော်ရှုစေဉာဏ်ကမိမိတို့ဟောဒီနောက်ကပေါ်လာမဲ့ကိလေသာတရားတွေကိုချုပ်စေတယ်ရှုစေဉာဏ်ကချုပ်စေတယ်ဘာတို့ကိုချုပ်စေတာလဲကိလေသာတွေကိုဒါမြင်အကြောင်းတရားတွေပြန်ကြည့်လိုက်ရင်အဝိဇ္ဇာကိုချုပ်မသွားဘူးလားမှန်ပါဘူးတဏှာကိုချုပ်မသွားဘူးလားမှန်ပါဘူးနောင်တန္တရာကိုဒုက္ခပေးမဲ့အကြောင်းတရားတွေကိုချုပ်ဘူးလားချုပ်လားမှန်ပါဘူးအကြောင်းတွေတော့များချုပ်သွားပြီမှန်ပါဘူးဟုတ်ပြီနော်တခါတဲ့ဟောဒီရှုစေဉာဏ်ကရှုရင်းရှုရင်းနဲ့အရှုဉာဏ်ရဲ့အဆုံးမှာဒုက္ခချုပ်သွားတယ်အရှုဉာဏ်ရဲ့အဆုံးမှာဘယ်သူချုပ်ဒုက္ခချုပ်သွားတယ်ဘယ်သူချုပ်လဲဒါမြင်ဒုက္ခချုပ်တော့ဟောဒီဝေဒနာဆိုတာကအကျိုးတရားဘာတရားလဲအကျိုးတရားဒုက္ခလေးပြီးရှုဉာဏ်ရဲ့အောက်မှာဆုံးသွားပြီအရှုဉာဏ်ရဲ့အဆုံးမှာဒုက္ခချုပ်သွားပြီ။ဒါမြင်အကျိုးကမချုပ်ဘူးလား။ဟုတ်ပါဘူး။အရှုဉာဏ်အမောဟကအဝိဇ္ဇာကိုချုပ်တယ်။မလိုချင်တဲ့အလောဘကတဏှာကိုချုပ်တယ်။ရှု
စေဉဏ်ကအကြောင်းတရားကိုလာခွင့်မပေးဘဲချုပ်စီတယ်။ဒါကြောင့်မလို့ရှင်းအကြောင်းတွေကမချုပ်သွားဘူးလား။ချုပ်သွားပါဘူး။နောင်တန္တရာကိုပေးစီမဲ့နောင်အကြောင်းတွေကမချုပ်သွားဘူးလား။အကျိုးဒုက္ခနဲ့သိမ့်မသွားဘူးလား။ဟေ့အကြောင်းအကျိုးတွေချုပ်ထားသည်ဝေဒနာကုံနာ။ပြောလိုက်ပါ။ဝေဒနာကုံနာ။အကြောင်းလည်းမချုပ်သွားဘူးလား။ချုပ်ပါဘူး။အကျိုးကမချုပ်သွားဘူးလား။အကြောင်းတမှုတွေကအကျိုးဒုက္ခချုပ်မာတော့ဟိမက္ခာနဲ့និရောဓပဲရှိတော့တယ်။ဘာနဲ့ဘာပဲရှိတော့လဲ။အဲ့ဒါဘာကုံနာ။အနာရကုံနာလား။ကျင်နာကုံနာလား။ဝေဒနာကုံနဲ့ဆိုတာသဘောပေါက်ပြီလား။အကြောင်းအကျိုးတွေချုပ်သွားတာဟိဒီတစ်ချက်နဲ့ပြီးသွားပြီ။ရှင်းမရှင်းလား။မရှင်းနဲ့ရှင်းပေါ့နော်။အဲ့တော့အကြောင်းအကျိုးတွေချုပ်သွားတာဒီဝေဒနာကုံနာဆိုတော့ခုနပြောသလိုရှုလို့ဆုံးသွားတာကဒုက္ခချုပ်သွားပြီဝေဒနာလည်းအဆုံးချုပ်လဲချုပ်သွားရောသင်္ခါရဟောဒီဖြစ်ချုပ်လေးကသင်္ခါရဖြစ်ပြီးပြည့်နေတာကသင်္ခါရကဲအဲ့ချုပ်သွားတော့နောက်ထပ်အစာထိုးသေးလားအစာမထိုးတော့မဖြစ်မပြည့်တဲ့နိဗ္ဗာန်ပေါ်သွားပြီဒါမြင်အကျိုးပေါ်မချုပ်ဘူးလားအကျိုးတစ်ခုလည်းချုပ်တာလားဆိုတော့မဟုတ်ဘူးတဲ့အတိတ်ကပြုခဲ့တဲ့အဝိဇ္ဇာမချုပ်ဘဲနဲ့ချုပ်ပါပြောတော့နော်အချုပ်ဉာဏ်ကအဝိဇ္ဇာကိုမချုပ်သေးဘူးလားမလိုချင်တဲ့အလောဘကလိုချင်တဲ့လောဘကိုမချုပ်သေးဘူးလားဟောဒီဘက်ကရှုလို့ချုပ်တာဒီဘက်ကမရှုဘဲနဲ့ချုပ်တာဘသူတွေကချုပ်သေးလဲမင်းဉာဏ်ကချုပ်သေးတာဟုတ်ပြီလားအဲ့တော့အဲ့ဒီလိုမျိုးချုပ်သွားတဲ့အခါမှာရှုစေဉာဏ်လေးကလည်းဖြစ်ချုပ်ဖြစ်ချုပ်ကိုရှုနေတာဒီဘက်ကအနောက်အကြောင်းတရားကိလေသာတွေကိုလာခွင့်ပေးလားမပြီးတော့အကြောင်းတရားသိမသွားဘူးလားအကြောင်းတရားသိသွားတော့ကိုကဟောဒီမှာရှုလို့လဲချုပ်သွားရောတဲ့ဒုက္ခကုန်သွားတယ်အကြောင်းလဲသိအကျိုးလဲငြိအကြောင်းအကျိုးမှမရှိတော့ရင်ဒီနေရာဘာပေါ်တော့နိဗ္ဗာန်ဒါကြောင့်ဝေဒနာនិရောဓာတဏှာនិရောဓောနိဗ္ဗာန်မှန်နိဗ္ဗာန်မရောက်ဘူးလားရောက်လားဒါမြင်ဝေဒနာနံခယောပိတ်ကူဝေဒနာကုန်တယ်ဝေဒနာကုန်တယ်ဆိုတာခေတ္တတို့ရေးတဲ့အကြောင်းအကျိုးတွေချုပ်တာကိုခေါ်တယ်ကွာဆိုတော့ယနေ့ဝေဒနာတယုံနဲ့ချုပ်ပုံပျောက်ပုံရှုပုံတွေလည်းကောင်းစွာသိပြီဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီလမ်းကိုမမရအောင်ကြိုးစားလျှောက်ပါလို့တိုက်တွန်းရင်းမယ်အချိန်စီလို့သာဓုတုံးညင်ခေါ်တော်လိုက်ကြရအောင်